မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ဆိုတော့လေကြောင်းထက်တက်ရမှာပေါ့မီးလေးဘွဲ့လေးတစ်ခုရတာမှာမီးလေးနောင်ရေးအတွက်ကောင်းမှာခင်ဗျားမလွယ်ပါဘူးဖွားရဲ့တက်ကြိုတက်တယ်ဆိုတာငွေကုန်ကြေးကြတိတ်ကြီးတာပြီးတော့လေအဲ့တက်ကြိုတွေရလေဟိုးမြို့ပြန်ဝေးသွားတက်ဘွားအပြင်မိုင်းခံပြီးတော့တက်နိုင်တယ်ပဲထောင်းချင်းကြီးအများကြီးပေးရမှာဖွားရဲ့အဝေးတင်တက်တယ်ဝေးကတိတ်ကုန်အများကြီးပါဖွားရဲ့အများကြီးပါအများကြီးပဲပြီးတော့လေ အခုစေတန်းကလည်းဘွားအောင်စေကျွန်းတို့တိုင်းသားအောင်ပြရတာဟမ်ဘွဲ့ရအောင်ပါလို့ရမှာဘယ်သူကတူတူတန်းတန်းအလုပ်ကိုပေးမှာလဲဘွားရေခြေထန်းလာစိုက်ကားနဲ့နှလုံးကတော့ဘွဲ့မလို့ပါဘူးဘွားရေအဖွားမိရလေဘွဲ့လိုချင်တာမဟုတ်ဘူးငွေပဲလိုချင်တာအခွားတို့မိဖွားဒီဆိုင်ကြီးကကျွေးလာနိုင်ပါတယ်မိရေနေပဲတရားဘူးပေးပါတရားဘူးမြင်အောင်ထားမယ်နေရဘူးယူ တရားပဲပါလို့တရားဘူးပဲပြောဟောတရားတစ်ခိုက်လိုက်ပါဟဲ့ပြေးလိုက်ပါဟဲ့ပေးရမတေးရောက်ဟဲ့မြားတယ်ပြေးလိုက်ပါတော့ဖွားမင်းနဲ့တော့ဈေးရောက်စားလို့ဖြစ်သေးပါဘူးမရောက်ဘူးဖွားရေးဒါလည်းဈေးမရောက်စားတတ်ဘူးအဖွားကလည်းမရောက်စေချင် ရတာနဲ့လုပ်ရတာနဲ့ကာမမကာမရအောင်ပါရဲ့ဒါအပြင်ထွက်ပြီးအလုပ်လုပ်မယ်ဆိုတာလေအရင်နေ့မလုပ်ဘဲနဲ့ကိုလိုအားကားနဲ့ကိုရတဲ့အလုပ်မျိုးပြောတာဘာလုပ်လို့မလဲဘာလုပ်မှာလဲဟုတ်ပါတယ်အဓိကအဖွားနဲ့တားနဲ့ထမင်းနားအမှန်အောင်စားတဲ့အလုပ်မျိုးဆိုဘာအလုပ်မျိုးပဲဖြစ်ဒါရောက်အလုပ်မှာပါရဲ့ကြည့်ပေါ့ဟောဥတော်ရောရှာလိုက်မယ်ဘာသာထမင်းစားမစားရင်တော့စားရနေတော့ဒီကောင်လေးကြောင
ยืดจีเดียวตัวเจ้าเสด็จเฉยเฉยสิ่งอ่ะตู้สันนามาบ่าวเนี่ยตาด้วยเจ้าไล่เตะไปนี่เลยสุดามือว่าพิเศษจีได้แบบนี้ตัวตาต้องเงี้ยมาเดี๋ยวเดี๋ยวตีเลยตาเอ๋กูเลยตาสั่งอะไรกูยิบไปนี่ละเป็นเวลาเวซ่าซ่าต้องสั่งส่งตาเป็นตัวรำหัวบ่าวมาไม่อ่ะตาเย่มาเบี้ยวบ่าวเลยบ่าวตาเราเจอแต่เขาเสียงอะไรเดี๋ยวตีเนี่ย ตาบอกดูในนาคานะเศร้าเศร้าด่ะตาเลยตู้บอกเสียนาท่าด่ะถ้าอยากลูกก้าวเนี่ยเว้ยกูซื้อเนื้อเนี่ยตาเจ้าเสด็จไปใส่แม่เมียรอตาของนายงานยาปูจีน่ะฮะนายงานยาปูไปเจ้าเต้าพูดสุดละไม่ถึงจะลงมือเลยก็ไม่ได้แล้วก็ไอ้มาไม่ใช่เลยยามที่ไหนยามยังไงเว้ยฉันก็รู้เนี่ยยามยุ่งมาแล้ว ตาด้วยมือยูเล่นหรอแต่งานนี้เดียวชีบูรู้นี่ดีละในงานยาตัวอภิตาเดียวเดี๋ยวเจ้าท้าบูสุดละเส้นทางนี้มันเป็นไงนี่เว้ยไม่เอาเว้ยไม่เอ็มเอสซีก็ยังน่ากว่ายังมาถ้าเอาเดียวเดี๋ยวท้ายหลุดทีเอ็ดทีนี้ยามาเว้ยก็ต้องรู้เพียงรู้ไปไหนมาเลยอะไรเว้ยเส้นทางมาตาหมูยูเนี่ยเว้ยดูเจ้าเสด็จเฉยเนี่ยเดี๋ยวตัวว่าเจ้าไม่ได้รอเว้ยเนี่ยเล่าไปเล่าไปรู้เพียงนี่ตาเราพาเล่าเล่ามาให้งูมาตีเรา
तू डेटा मरा डा तू कैसा ले तारो सत्य आमा है सिवाय टक तो याद आ रहा है कोने तो याद आ रहा है तात्या मावा ये जी रा ताजूजा हो मामी मामी ले मोन्यू चांसर डा नो ताऊ नो कुबियो बियो नो बियो बी मावा तू डू तादेरी सासा या कुन्यू बी में जाओ ताई में तू ले मकान उसे नो ताना ले आमे नो ताबो आ तू आम शिमे पिपु सुरारो काम हो गया था तारो जी आ क्लीव आरो आसो नो तम्यू कुछ ही मा तूने ताने आ चीने जी आ चाने तू आज यही सोने यक्वा था मा जीबी ने तू ता तेंबुए नुन्या ने तायो माने निके बुरा वो आज यहाँ चाली तू बलों ने भाई बहनों लो ये जी आ ता चौसे देखू ก็เฮียของเนี้ยไปร้องสามวันเอาไม่ได้ของนี่เลยไม่รู้กว่าของเนี้ยเดี๋ยวไปทำอะไรกันนี่ไม่ว่าที่ของเนี้ยเจ้าพี่อะไรเราว่าไม่เออเจ้าพี่ที่ของเนี้ยเป็นอะไรเจ้ามาบ่ของเนี้ยเจ้าดังมากกว่าที่ของเนี้ยไปวิจารณ์ไม่ใช่สินะของเนี้ยเฮียสร้างสินดีกว่าเฮียสร้างสินพาลูกมาเลยเจ้าสิเอามาลูกละไม่เจ้าสิเอาเจ้าไม่ใช่กูไม่ว่าเจ้าพี่อะไรละเจ้าพี่อยากเป็นแล้วเป็นกูไม่กว่าเนาะเนาะเปลี่ยนยาเอาเนาะเนาะความว่าเสีย
这一个样子的人，怎么了？苦累的年纪来去了，我去上好不？好不一个样子上。哎，上来吧。俺我俺昨天就不给他，你看俺这个狗追进来了，晓得吧？一个样，拿包。一个样你抢不了了。哎呀，你的。哎呀。啊，得抢尾巴。哎，行，那抢你瓜，明天还得要你抢你。哎，你的，你要了，那抢你的。啊，得抢尾巴了没有？啊，就那一个样没杀进后面，晓得吧？抢完尾巴。嗯，俺回去了，瓜没。啊，没呀，那瓜，没有俺回去没了，表皮皮的瓜，没呀，不生病，俺回去就白皮掉嘛嘞。别给过你抢完呗。啥玩意的？没听我来的。哎吧，要那样又挖来着，抢完呗。呀，啊，这个是你的脏啥的？那要么得抢呢。你那个脚看。哦，没啊，要多少沙浆没？你瓜？没沙吧瓜，俺没沙浆。沙。哦，这明天以为光俺钓出来公王母那样，钓多少沙没？喏。哦，俺多干一路光，俺不是的，秋天都没。也没沙来吧？啊，没有。沙皮不露进来露线嘞，像刚往旁边里刮，喏样喏，这块太老都沙完喏。哎，刮，没进来，沙没了，好不了。走。嗯，老的该要太沙了，快要没。刮，要不刮啊？老家来点米。啊，这么些年了吧，快！你干那的时候，家里嘛来家里，家家里也别的，快！他没有啥秘密了。啥秘密？给给，咱拿着喏。你们去那了地了，去那了里边是你那秘密。好给，快快。我瞧着。大家家里有啥物事？大陪他里边有快。大阿的你妈呗。阿婆嘞哩，菜园别水哩哩，他臭味我们，菜嘛别水哩黏哩皮。哦，你菜我们老包哩喏，阿婆耶，你菜伊白哩包咯。我们瓜，伊们瓜，因为哩伢呢，把皮都白呀嘛哩米哩。嗯，阿婆。哦，哦，你哩有表我妹哩嘞，你哩阿哩，你哩等个钱，不就嘞，哦。咖啡，咖啡哩。大呀吧，阿婆耶。哦，哎哎哎，都拉娃嘞，你来转头了，转头了，别话，没有呢。哦，
อ๋อเราเลิกกันไหมอ่ะพ่อเลี้ยงเบี้ยวไปนี่เลี้ยงเล็ดแต่ไม่ปัดตาหรอกว่าเสียน้ำไม่ชิบูหรอกอะไรเบี้ยวอะไรโดนเลยทุกคนใส่ไม่กางหูเนี่ยน่าเบียดตัวเลยจังหวะนั้นเดี๋ยวเด็กขาจะวุ่นมาบ่เลยตัวเราไม่เบี้ยวไปเนี่ยพ่อเอ๋ตัวเราเลยสิ่งนั้นเนี่ยเว็บเบี้ยวเอาแต่เราดีกว่าเนี่ยไม่ด้วยเบี้ยวพ่อเอ๋ลูกก็มาอ่านเนี่ยว่าเราไม่ด้วยเบี้ยวอ๋อแต่ลูกตัวเด็กขาตัวเราอินเสียเบี้ยวตัว
ဘယ်လိုဖြစ်နိုင်မှာလဲဘွားရဲ့အဲ့ဒါစိတ်မကောင်းဖြစ်မှာဆိုတော့သူတို့အင်ရှီကနေမသွားပဲနဲ့တမင်ကဝေးရဲ့အဲ့ရထားလဲဘက်ကနေပတ်သွားနေတာဒါနားတော့နော်မိုးချုပ်နေတယ်ဟုတ်ပါဘွားလည်းပြေတော့ဘွားတော့ဘွားကျိုးပြင်းနေပါလားမင်းသားကြံ့နေပါကွာအာဆရာလေဒါရအပေါ်ရမှာဗျာကျွန်တော်အလွတ်ရောက်တာနဲ့ရေကုန်လဲရမှာဟာမင်းအလွတ်လုံးနေပြီဆိုတာဒါလေးပြောတယ်ဟုတ်တယ်ဆရာကြီးတိုက်ဆောက်တဲ့စီမှာပင်ရန်လောက်တာနေစားပါဆရာကြီးမင်းငေါ့ဆရာဆရာလုံးမခေါ်ပါနဲ့ကွာငါကြောချမ်းလုံးလုံးပါကွာဆရာလေဆရာကကားဒရိုက်ဘာလေဗျာကားဒရိုက်ဘာဆိုတာကားဆရာကားဆရာဆိုတာဆရာပဲကွာဆရာကြီးအေးမင်းပြောတယ်ဟုတ်လားပဲကွာပြီးရောဆရာကားရောအပေါ်မှာငါကူလေးနဲ့ဘုံကြီးပွားယူဖို့ပြန်လာတာ။ဟုတ်ကဲ့အဲ့ဒါကျွန်တော်တော့လိုက်အောင်မယ်ဆရာ။အေးငါတို့ဗျာကောင်းပါပြီကောင်းပါပြီ။ဟာဗျာမိုးကျူငါမင်းညာလာမယ်ထင်လို့စောင့်နေသေးတယ်။အေးအေးပါကွာငါ့ကိုဖွားပြောတယ်ကွာ။အေးငါ့လိုကညှင်းနေတယ်။ဟာဗျာမင်းကဝယ်ပြီးပို့ထားတဲ့ပစ္စည်းတွေ။ဟာမင်းကျင်နာဝယ်လာဗျာ။အားလုံးမင်းပစ္စည်းတွေယူပဲ။ဘယ်ကငါပစ္စည်းတွေရမှာလဲ။မင်းတို့ပေးတာမင်းပစ္စည်းတွေပေါ့ကွာအေးရောက်ဒါနဲ့ရောက်မိုက်တယ်နော်ရောက်မင်းနဲ့ရမ်းလိုက်တယ်မင်းကြိုက်တယ်မလားကြိုက်ပါလေကွာဒါမှမဟုတ်ကွာရောက်နောက်ခါငါ့ကိုဒါငွေပေးစမ်းပါလေငါ့အတွက်မလိုပါဘူးငင်းရလဲဘာလို့မလိုရမှာလဲကွာငါမေကမင်းအတွက်ဆိုပြီးတော့ကြွေးပေးထားတာရောက်မွန်းညိုမင်းဝစ်ပြရမှာနော်ရောက်မသိမ့်မထားအောင်နော်ပြောမှာပြောမယ်ငါအဲ့လိုကဒီဝစ်စားရေကိုပြောအလုပ်လုပ်လို့မရဘူးကွာငါအလုပ်ရရင်ဝစ်စားရေကိုပြန်လဲရမှာမင်းကျင်တဲ့အောင်ဆိုပြီးငါဝုတ်လာပြတာဒီမှာအလုတ်သွားဖို့အဝတ်စားတော့အိတ်ထဲမှာတက်တက်ထည့်လာရတယ်ဒါကတော့ဒါပေါ့ကွာမင်းရတယ်ဟောရောက်ဒါနဲ့မင်းလေးနဲ့ချိန်ရလားငါနဲ့မဟုတ်တခုသွားဆိုင်နေဆိုင်ထိုင်အောင်ကွာမထိုင်တော့ဘူးကွာမင်းလေးငါတို့တနေ့ကနေကြမှာစမ်းပါဟင်းအဲ့ဒါဆိုလို့ရှိရင်လည်းအိမ်မှာတခုကော်ဖီတောက်ပြီးပုံစားသွားလိမ့်နော်အေးမင်းရေမင်းခေါ်မနေနဲ့တော့ငါစားခဲ့ပြီးသွားပြီပြောငါလို့ကနောက်ကျလို့မရဘူးကွာပြီးပါကွာပြီးပါပြီးတော့အဲ့ဆိုလေမင်းဘယ်လိုသွားမှာလဲငါနဲ့တခါလေးလိုက်ခဲ့လေရောအလိုက်ပုတ်မယ်မင်းကပြောမယ်မင်းเจ้าကမြို့ပြမှာငါလူကမြို့ထဲမှာအဲ့မင်းနဲ့ငါလမ်းကတလမ်းစီပဲအဲ့တော့မင်းလမ်းမင်းသွားငါလည်းငါလမ်းကသွားမယ်ဟုတ်ပြီလားမင်းလည်းကွာမင်းကိုလိုက်ပုတ်ပြီးကမှာเจ้าကိုသွားလေရတာပဲဟာမင်းတို့ကပါလားကွာဒီတော့စီရီဖုန်းနေဟာလားဟမ်ကဲလာတော့ပြတော့အဲ့ဒီကောင်ဘယ်သိမလဲအဲ့ဒီကောင်ငါတို့တန်းနေရကစစရတာမိုက်ကြပါကလူကတကယ်ငပိန်းဟာတလောကလုံးမမြင်သလိုပဲဘသူ့ဟိုးမှလည်းစကားမပြောဘူးသူ့မှလည်းဖတ်မလို့ပြောတော့မပြပါဘူးကလက်ကားပါဟာပဲပေးနေအော်ဒီလိုပါပဲစာချက်ဘူးတွေကအများအဲ့လိုပဲလေ
ซาจะบอกว่าอะไรโชว์มีอะไรฮะเวสาวดาซาลันทรานนะเจ้าอะไรเลยโกบังกันเลยลาราตุโกไรนามาเมาไรบ้านเนี่ยเมาหน้าเฉยเฉยอ๋อมาเมาแต่เราไม่เมาหน้านี่มาบอกเฮ้อพี่ว่าตัวจี้อะเกาตีลามันไม่ติดเกาลามันเกาหน้าสุดอะมารู้ตัวเจ้าพี่เนี่ยตัวเจ้าใจฮะถ้าเราแค่จะดีไปจีบละ ต่อไปกว่าแต่มาเนื้อเลี้ยตู้จะเอาไม่เปลี่ยนเลยหรอมาล่ะฮะงาเราเส้นเหมือนจะเอาเนาะมาหาเราเลยจะไล่ไม่อยากกินแล้วไม่ใส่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 ไม่
เฮ้เจียวเชียวอ๋อยังสวยยังโน้ไปอุ้งใจดาที่เอตานเนี่ยตัวไปอุ้งมีสาวสายมาเอ๋อสาวจะนำยาเฮ้สวยสาวเลยปอไปขั้นลุ่นเนี่ยเลยอ๋อเราไม่รวยรู้ปอฮะเนี่ยเลยตัวเลยไปดูโก้มาเสียงเวลาเราเราชอบชอบนั่นน่ะมีมีมันมีแต่เราไปกันได้ไหมมามินโนลีลีตัวเปียพยายามตีกูมีอะไรกันดีล่ะดูการเมืองสุราอูน่าเล็ดดีสัมจานเลย ตัวเลยโฮเนียกิซาตัวอยู่ตามแม่จริงเนี่ยอะไรคุยมาตลอดโอ้พี่อ๋ออยู่เลยอาหน้าเนี่ยยากเลยเนี่ยโอ้ตัวเลยอยู่อะไรดูสิ่งนี้ไม่รู้เช่นเนี่ยติดละโอ้สู้ว่าอู้ถ้าสู้อย่างพวกเราทำมาโดนสาบพี่ได้ไปเนี่ยอ๋ออะไรเราเลยมาหอบดีอู้เลยโอ้จอยเอ๋ป้าสามมือจังส์ว่าตัวตามมาอยู่อาหม่าป๋อ แกล่ะกันในตัวพี่ออกตะคู่ตาสายเอาเลยดูเช่นแบบไหมได้ยากเลยในบ้านนี้พี่จะน้องพูดยังน้องมาโอ้พี่น้องรู้ละโอ้กลัวสก้าจะนี่เลยไม่เข้ากูละแกล่ะแต่ในเว็บมาลาบินเนี่ยดูเลยจะน้องดีเล็กเล็กปีต่อไปอ่ะอ๋อเข้าตาเว้ยผมยังสู้อะไรจะเช่นเจนี่เลยเช่นเนี่ยเจนเขาเลยอาสุยจะน้องตัวอะไรตัวเนาะอันนี้เรา อยู่ฟิสต์ตรงนั้นดูก่อนมึงมาลาบอกอยู่ก่อนวะจะรอสกายสตาร์มูนได้เจ็บบ่เนี่ยก่อนมีเลยอะไรสูรุษเย่ก่อนเกิดมาตัวจ้าบอก
อ่ะโมยอยู่ละท้ายกว่าตาลีญูตัวนี่ดาโมยอยู่เอ้อ่ะไม่รู้บ่าวกว่ามาบ่าวอีทัวอีบ่าล่ะครับเพราะว่าเลยอูเนี่ยอันนี้เนี่ยซาบ่สุดยอดตะยะตีปุกันได้ดาล่ะครับเนี่ยอ๋อเอ้เจตุบ่าวกว่าตะเนี่ยแม้นพ่อนี่ก้องเนี่ยนี่ก้องมาเลยอ๋อปู่ตาหาสิล่ะสิเด้เนเนยังเนี่ยค้านแล้วมา ค้านเนี่ยอภิโอไม่ทราบบ่าลงนี่มาบ่ติบ่กว่าซาจั่นนี่ล่ะครับရှင်อืมเมนด้วยอะไรดีตายนี่เว้ยดีกองเก๋ซ้วยเลยอ่ะนี่มาตัวจะเล็ดดอกกันเลยพ่อกันเลยเนี่ยบ่าได้ชุบนี่มาบ่ติบ่กว่าจนเราได้ดีกองนี่ญาติตากองเนี่ยสุบิอ่ะอั้นอ้อนี่ล่ะโหจนเราเอ็มเหยาะดองแต่บ่าเราสิตัวไปอูเนี่ยต้องอ่ะเมนด้วยสุบิแล้วฟ้องไว้ทาไปอย่างนี้ดิโหอันนี้เทนเนาะมิ้นหนูจินฟ้องเปียวนี่จ้ะลูกไม่เปี่ยวเนี่ยล
ရောက်မလာနိုင်တာလားဆိုပြီးတော့ထင်နေတာ။ဟောအဲ့ဆိုကျွန်တော်တအားတော့တွေးလိုက်ပါအောင်မယ်။ဟေးတွားတယ်တွားတယ်။မင်းတကယ်ချင်းကိုလည်းမကြည့်ထိမအောင်ကွာ။ဒီကောင်တစ်ခုတော့ဆွဲနေပုံပဲကွာ။ဟိုဆွဲတယ်ဆိုတာဘာမှမကောင်းပါဘူးကွာ။ဘာဆွဲစေမကောင်းဘူး။ဟောရှင်ရလေကလေးကို။ဟောဦးနဲ့အန်ဒီအဲ့ကျွန်တော်တအားစီတွားလိုက်အောင်မယ်နော်။ဒီကောင်တော့။မင်းပါတီပါလို့မြန်မြန်တော့စီကွင်းတော့ဘယ်လိုဂိမ်းဆော်နေလဲချက်နေဟာဂိမ်းဆော်တိုင်းချက်တိုင်းထက်ကောင်းနေကွာဘာလို့ငင်းစုလိုက်လေအော်မင်းစားတော့ဆိုင်ရှာနေရဟာဘယ်ရဆောင်ဆိုင်မှာလဲကွာငါကောင်မလေးနေမယ်ကွာမင်းကောင်မလေးအေးကြည့်ရတဲ့မင်းကြည့်ရတယ်ပြောင်းဝစားပါလေဘာသာပေါ်ကမင်းရတယ်မနောက်ပါလေကွာမသေးဘူးလေကွာမင်းရတယ်ငါ့ကိုစိုက်ဒီစိုက်နေရရှောက်ပြမှာဆောင်းမင်းချိုးပြောတာရေရလမ်းနေမလားခလမ်းနေမှာလမ်းနာမှာလမ်းထွက်ပြန်တက်နေဟမ်မင်းလေငါနဲ့ကွတ်နေပြီကွာဘယ်လိုကွတ်တာတော့ငါစော်လေကွာမင်းစော်အေးဘယ်ရလဲငါတို့ចောင်းอ่ะအတူတူပဲအတန်အဲ့ကြောင့်မင်းပြင်ငါ့ကိုပြောတာပေါ့ကွာဒယ်ရီသိတယ်ဟဲ့လားဩအတိအကျတော့မပြောဘူးလေကွာမင်းတငယ်ချင်းเนี่ยတခုခုဆွဲနေပြီတဲ့မင်းကြည်ထင်းအောင်တဲ့လူကြီးရောဘယ်တော့ပဲပြောမှာပေါ့ကွာဟဲ့မင်းရလဲကွာဘရိတ်ကြီးပဲစပောက်နေလေဘရိတ်လေးပါနည်းနည်းပါနင်းဦးလေကွာအေးငါလည်းမင်းကိုဒီចောင်းပဲတိုင်မြင်နေတာကွာမင်းရောဘယ်လိုမြင်လဲအားဟဲ့မင်းကငါ့ကိုအခုမှဒီဓာတ်ပုံစပြရလေကွာငါဘလို့လို့မျိုးအကြံပေးလို့ရအောင်ပါလေကွာမင်းကနည်းနည်းပါထပ်ပြပြမှာငါမျိုးပြောပြလို့ရမှာပေါ့အဲ့တခုတော့ရှိရနော်သူ့ပုံစံကိုကြည့်ရခတ်တုံတုံခန့်ညံ့ညံ့တရားတော့မဟုတ်ဘူးနော်အေးကွာဟိုတွားလည်းငါ့ကိုပြောတယ်ငါနံပါတ်စင်17တဲ့ဟမ်17ဒီရွယ်လေးနဲ့မင်းကနံပါတ်17ဟာလားဟာမင်းကလေဒီရွယ်လေးဆိုပေမဲ့ကွာတက်ကတူအောင်တက်နေပြီဟာတက်ကြလို့တက်တော့ငါသိတယ်ဒါပေမဲ့အခုမှစတက်တာမလားပြောင်းအခန်းရမယ်နော်ဟာခန်းပါဘူးကွာမင်းရလေသူကအဲ့လောက်တော့ချက်ဖို့ကောင်းတော့ဘူးကွာပြီးတော့ငါလည်းသူ့ကိုအရန်ချစ်မိနေပြီပြီးတော့သူကလည်းငါ့ကိုပြောတယ်ကွာအရင်စဲကောင်တဲ့တဲ့ငါ့ကိုစဲစားတော့ပိုးချစ်တယ်တဲ့အဲ့ရောက်မင်းအဲ့တော့ရှုံနေဟာလားမင်းအဲ့တော့ရှုံလိုက်လေမင်းတော့အုံတော့မရှိရဲ့ကောင်ရှိမှာမဟုတ်တော့ဘူးမင်းနွားဖြစ်သွားလိမ့်မယ်မင်းရလေကွာငါ့ကိုနှိမ်လိုက်တာငါသူပြောပြရတဲ့အတိုင်းမင်းအမှန်တိုင်းလည်းပြန်ပြောပြရသေးဟာသွားပြီသွားပြီသွားပြီမင်းတို့တော့ break ပေါက်နေပြီပဲဟာရောငါပြောပြမယ်မင်းတို့ကအတန်းအားလည်းတူရဲကြောင်းလည်းတူရဲမင်းပြေးဖို့မလွယ်တော့ဘူးနော်မင်းတို့ကဘယ်အချိန်လေးတိအောင်ရောက်နေပြီငါတို့တွေကနေထိုင်နေဖုံးပြောတယ်ကွာအဲနောက်ပြီးတော့ညဘက်ကြောက်ရှင်ချက်တင်ဝင်တယ်เออปี้รู้ရှင်กว่าตัวยกရှင်จี้กูพาญาတော့ငါ့ကိုခေါ်ရကွာရောဒါမဲ့ငါလည်းအတန်းမပြတ်ချင်တာ ਨੇ သူ့နောက်ကိုမလိုက်ဖြစ်ဘူးကွာ तू ကတော့ရောအတန်းကိုပြတ်တလားမမေးနဲ့တော့ရောစာအုပ်စိတ်ဝင်စားတာဟာတော်တော်မိုက်မဲတဲ့မင်းကလေးပဲဟမ်ဤဘာရငွေကုန်ကြေးကြခံပြီးတော့ပညာသင်ပေးတယ်တန်အောင်မယူဟေးကွာငါလည်းပြောတာပဲအေး तू ကတော့အချိန်တိုင်းအောင်ပါပဲတဲ့သူ့စီချင်းနဲ့ तू တော့ဟုတ်တာပဲအေးအရေးကြီးတာတော့မင်းမခံရဘူးပဲမင်းကသူ့ရဲ့17ယောက်မြောက်ဆိုတော့သူ့မှာအတွေ့အကြုံရင့်နေပြီကွာမင်းကနံပါတ်1ဆိုတော့မဟုတ်သေးဘူးကွာမင်းမှာအတွေ့အကြုံလည်းအများကြီးလိုသေးတယ်ဘာဖြစ်ဖြစ်ငါပြောတယ်မုန်းညိုရာ
เอ้งาตีเด้งาตีอ่ะเม้นเม็ดหนองงาจี้ไล่เนี่ยเม้นบลาดิหม่อนเลยเว้ยซะงาตีเด้เฮียดีโลกิสสမျိုးဆိုတာအပေးอยู่တင့်ရင်တူညီရဲ့တုံ့မြန်မှုကိုရရင်စိတ်တစ်ခွတ်ဆိုပေမဲ့အေမဟုတ်ရင်အဲ့ဒါအစိတ်ပါဟေးရောင်မင်းထိုင်နေရတဲ့လေးတာကွာဟေးရောင်ဒါမျိုးတွေမင်းမရနေတင်လာလေဟေးရောင်မမှန်ပြောတဲ့မင်းမှာချစ်သူရနေပြီလားဟေးရောင်ဒါမျိုးဆိုတာတော့အသေးကွဲမှုတဲ့ကောင်းနေမှာပြောရတာတော့ရော
เอ็งอาเลยตัวรู้สิ่งวันนั้นว่าเชื่อไม่เชื่องาด้วยยี่จีส่วนดาเว้ยไม่อะงาจะต้องชอบพี่องค์ดีกว่าพี่รู้เมย์ขนาดกูเมย์ยังมองในสูงเชียงเป็นข้าวมาเลยยังไม่ใจเป็นนี่มาเลยเอ้าเมย์ชี้ซาเปล่าเราไม่ยอมเฮียงาบ้ามาชี้ซาจะจำไม่ชิวเมย์น่ะชี้มาสามีสิเนี่ยเมย์กูชี้ตรงเนี่ยมาเด็ดเด็ดโดนเลยพี่ชี้ตรงเขาเดี๋ยวนี้เมย์ชี้มาเสียงกันอยู่พี่ตัวพี่เอ้าเมย์จะบอกเปล่าเชื่อใจเลยนะโมยูอ่ะเอ้
ထိုးကွာထိုးထိုးငါအထိုးခံပြီးတော့မင်းပြောမှာကွာကြီးတော့မှာကြီးတော့မှာတော့ပြောဘာဖြစ်နေကွာဟဲ့ဟုတ်လားငါပြောပါဗျကြီးတော့မှာပဲဟောဟဲ့ငါ့ကိုလာလာနောက်နေနေတော့ရောနောက်ပါငါကြီးတော့မှာတော့ကြီးတော့မှာတော့ပြောတယ်မင်းကလေဟဲ့နေကွာမို့ညမင်းပြောရရင်ဘာမှအသေးပဲဦးရှိဟဲ့ဟဲ့ဘာဖြစ်တာဟမ်မင်းဆိုကြီးတော့မှာပြောပြန်နာဟဲ့ဟဲ့ပြောတယ်ကွာကြီးတော့မှာကြီးတော့မှာပြောတယ်ကွာစေစိုးလည်းငါကြီးမဆိုင်ငါပြောမှာပြောနေတော့ကွာဟဲ့တော်တော်ပြောတယ်ကွာကြီးတော့မှာကွာတော်ဟုတ်ကွာဟဲ့ဟဲ့ဟဲ့ပြောမလားဟင်ជីတော့မជីတော့မជីတော့မအေးပြောတယ်အေးပြောအေးပြောငါမပြောတော့ဘူးရជីတော့မဟဲ့ပြောကွာအမဘာပြောရဲ့မအဲ့ဒီကောင်ကဘာတူလဲမိုးညုံလင်းလေမောင်းချေဆောင်တငယ်ချင်းသွားအဲ့လိုပဲစကားပြောကြမ်းနေစိတ်ရတော့ကောင်းပါလေသွားတော့တီးလို့လားအော်ဘယ်လိုဖြစ်သွားလဲချီလေးအေးတို့တွေပါရဲ့နဲ့အဲ့ဒါစိတ်ဆိုးစရာလား तू ကစတာပါဟုတ်တယ်အဲ့ဒါစတာ तू တော့ရန်စလိုက်တာချီလေး तू ကမောင်းတော့အကောင်းဆုံးတငယ်ချင်းပါချီလေးကအဲ့ကောင်မတူလဲချီလေး तू ကိုမြင်မှုချင်းတယ် तू တဲ့ပုံရှိတာရှိတာပေါ့မောင်းဖုန်းထဲမှာ तू ပုံနေကြည့်ပြန်မကြည့်ဘာရချင်းချင်းလေးပါမောင်ရဲ့တကွေကွေတော့သူနဲ့ပြန်ပြီးစုံရအောင်ပါပေါ့ဟင်းချီလေးစနေအောင်မြောက်လုံးမလို့လားချီလေးအဲ့လိုမစိုးအောင်နော်ဟာချီလေးကိုတကယ်ချစ်တာပြီးတော့ချီလေးကိုပဲယူမရှဲလူကြီးကပြောထားတယ်ရှေးထုံးလည်းမပယ်နဲ့ဈေးတုံးလည်းမလွယ်နဲ့တဲ့မြမစကပုံလေးရှဲလူကြီးကဆုံးမထားတာကျလေးပေါ့ဆိုလိုက်မောင်နားမလဲဘူးနောက်တစ်စကပုံတစ်ခုရှိသေးတယ်ရီစားတထောင်လင်ကောင်တယောက်တည်းချစ်လျာအခုမှ12ယောက်ပဲရှိသေးရလေတထောင်ပြေးဖို့ဆိုရင်988ယောက်တောင်လိုသေးရဒါတော့မှဒီကောင်ပါမနော်ကျလေးမောင်အဲ့လိုမနှောက်အောင်နော်နောက်တော့ရီစားလည်းမထားဘူးနော်နော်နော်အာတော့တော့လည်းမကြိုက်အောင်တော့မုံလည်းကြည့်နေနေတော့နော်အဲ့မမောင်ရဲ့ချစ်လျာလေမောင်ချစ်လို့စတာချစ်လျာမောင်မင်းချစ်တာတိလားအချစ်ဆုံးနော်တကယ်နော哎呀母牛哎呀哎你得帮我得打哪哪一啦那都啊了啊没哪让胸背啊没来个吧乌头哎现在该要那八遍完了啊我一个来你啊好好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 
โอ้ยยามีลูกพี่ลูกติดมาเท่านั้นก็บาปีเราเลี้ยงอุลิโก้เมียอุลิโก้กองเนี่ยกองสูงยิ่งอาวัตอาเทมาทายมีลูกอะไรลูกอ่ะเมียปูวิโยอาสัตว์อ๋อเป็ดได้ไหมเนี่ยอุลิโก้เอ๋แกมีตัวเมียฮ่าตอนไหนตอนเราลูกจี้อะมาบอกว่าโอ้ยยามาดูเอามาลูกลูกนี่เลยสาดเอาใส่มาลูกลูกเลยพี่โอ้ยสบายรู้บอกว่าสบายรู้อีหลีไม่ลูกจี้บ้า พี่บ้ามันเอาอุลิโดจนเขาไม่รู้กูอ่ะพี่บ้าเลยเมียติงเลยตั้งเลยเด็กกว่าเมียกว่าเมียเราไปเชียงกันปีนี้เลยสิบปีจ้ะเฮียดูดีเล่าเล่าดูเป็นไหมมาอุลิโดเอ๋เดี๋ยวเนี่ยสั้นๆแต่วันนี้จีเลยเปล่าบ้าลูกลูกดูแต่วันนี้จีมาบอกว่าไม่ได้พูดไม่ได้ใช่ไหมเนี่ยอุลิโดอุลิโดเมียนับยันนี่บอกไม่เปล่าอุลิโดอาม่าขนาดจีนดีเล่ากูยาละเลย อ่าไม่เล่นตั้งไหนตลอดลูกเบบีบีเบ้มาลูกจะรู้ทั่วตัวบ้าพี่เลยอะไรไม่บ้ามาปุ๋ยมาต่อยหรอสาธุสารลูกจะรู้จะรู้จริงเลยเปล่าตายอะขอดัวลูกสาธุสารจะไปรู้ลูกดีกว่านั่นเป็นบ้าหรอตีเลยลูกสามบ้าไม่อะไรเนี่ยเจ้าสิทธาเนี่ยเป็นสันนิเมอารมณ์ไอ้จังจะบูงานยันลงนากูงานลีสติทำเมอมองได้ไปส่องจังเลยเดินลาจีเชี่ยวมาบอกกันเลี้ยงลูกสิจูไลสูว่าอย่าอย่างนี้อู้กูยอมชีจะด้วยเนี่ย ว่าผู้มาตั้งอยู่แบบเดียวกันนี่พี่เลวว่าสิ่งที่รู้แบบกว่าตัวเดียร์รู้แต่เจ้าเจ้าเลยยี่สิบมาเมื่อนี่มันจะเส้นว่ามาบอกว่าชีสเอาตั้งไหนมันจะว่าไม่แก่ไม่อัดทัวไม่เห็นโลกามาเนี่ยสงสารในตัวอย่างเดียวคู่โลกจะเอาไปเนี่ยแบบเส้นอะไรตัวบวมตัวเราคู่โลกไม่น่ามาแบบไม่ได้งานในตัวเบียดพี่บอกว่าเส้นที่ว่าเส้นอะไรสุดไม่โลกับคู่โลกจีเลย งานลูกฉันเราดับบอกว่าแต่บ้านมาเดียร์เรานากวนชีวะ
ဒါမဲ့ငါနားလိုက်မယ်ဒါမလားတော့မင်းတော်တော်လောပါကြီးရပဲမင်းမဒါတခုလည်းအရေးကြီးရလားတငယ်ချင်းအောင်အရေးမကြီးတော့ဘူးလားအာရောင်နေကြီးရေလျှောက်ပြောမနေနဲ့မင်းမငါတဲ့ပို့ပြီးပြောစရာကောင်းတဲ့ကိစ္စရရှိနေပြီလားဟာအဲရောင်တခြားစီပဲရောင်ငါမင်းကိုခင်တာတသက်ရင်းစုလိုင်ကိုချစ်တာတသက်ရောင်တခြားစီပဲဒါမဲ့မင်းပျော်တယ်မလားအမှန်တိုင်းပြောရင်ငါမပျော်ဘူးကွာတူတူရှိတဲ့အချိန်တော့ပျော်တာပေါ့ကွာဒါမှအမြဲတမ်းပူပန်းနေရတယ်ငါတို့အရန်ချစ်တာ ਉਹ ကွာ तू ကလည်းမင်းကိုချစ်တယ်မလားချစ်လို့လည်းမင်းနဲ့ဟာ तू ကအရန်နားလေရခက်တယ်မိမကွာဒီတွဲကြုံမှာငါ့အတွက်တော့ပထမဦးဆုံးသူ့အတွက်ကကွာအေးဆေးပဲခေါင်းထဲတော့တိတ်ထားဖို့မပေါ်ဘူးအဲ့ဒါငါသိရဲကွာမင်းနဲ့သူ့လိုပဲသဘောထားလိုက်ပေါ့ကွာသူမရှိတော့လည်းမဖြစ်နဲ့ไม่น่าเดียวด้วยมากกว่าပါမှာလေတော့ကြည့်တယ်မှာလေဟာတော့ကြည့်တယ်မှာလေအမမီနုကလေကိုကြည့်တယ်ပုံမှာလေတော့ကြည့်တာမှာပါဆိုတော့ကြည့်တာအာရမှာအကုန်စားမယ်နော်โอเคအဲ့ဆိုရင်ကြည့်တာမှာမယ်ကြီးမများဘူးမများဘူးမများဘူးနော်โอเคဘာဖြစ်ဘာမှမဖြစ်ပါဘူးနီးငါနဲ့ဟန်ဆောင်ပြီးရင်ကြခဏလုပ်ပြီးပါခဏရင်ကြခဏလုပ်ပြီးအေးခဏမို့အကြိုက်လေးလုပ်ပြီးလို့ရဗျာအဲ့နောက်မှသာအခုလောလောဆယ်တော့ဒီဆိုင်မှာနင်းနဲ့ငါညာအရန်ချစ်တဲ့ချစ်သူတွေဖြစ်ပါရင်နော်ဘာတွက်လဲမမေးနဲ့မသိချင်တဲ့ဆက်စနဲ့နော်အေးပါအေးပါခဏဆိုလည်းမစိုးပါเฮ้ยขนาดเลยเนาะแฮนซอมน่ะเนาะเออครับเออครับอืมแล้วส่วนเนี่ยเล่นเล่นก็ขนาดเนี่ยเอาละหมดเนี่ยยีราขนาดพี่ดิเล่นเล่นก็ขนาดไก่ไม่ได้นะเนี่ยจิ๊ดอ่ะเนี่ยดิจิ๊ดอ่ะเนาะเงินตรงอ่ะอึดไม่อยากอืมอยู่มาเอ้ยนีนาเลยไม่อยู่ได้เลยพี่ล่ะเอ้ยบ่าမောင်ချစ်လို့တခုပြောချင်ရလားမောင်။ဘာပြောလို့လဲ။ချစ်လို့ရရင်
တခုခုပြောပါလားမောင်ရဲ့မောင်တခြားအောင်ပြောချင်နေစာချစ်လေးတင်ရပါဟာမောင်တို့လည်းလည်းကြားအောင်နော်ဒီကိစ္စမောင်တငယ်ချင်းအကြံပေးရမလားမေတ္တာနေချင်းလေမောင်ညိုလင်းဟုတ်ပါဦးချစ်လေးရဲ့ဘာဆိုင်လို့လဲချစ်လေးကဘာဖြစ်လို့အလိုမေးရလဲသူကအများရန်မောင်ကိုဂိုင်းလို့ညာမလားตัวหม่องด้วยซ้อยบุบันน่ะดาบาไม่ไม่ไปบ่าวฉิเลจาวะตัวบ่เปียวดิเลยบ่าไม่เปียวอูหม่องแน่หรอมายังโลคณะคณะไม่ได้ไปดอกตูกูซ้าซ้อยตะคู่มาอลุลงนี่ไปเลยเนียให้ลุซินอะเลยหน้าสุเลยนอกจ๋าเลยตะหองจอมมาเปลี่ยนออกดาเลยหม่องมะนับบะตะกูตะคาตุสีตั้วตรีดอกเลยตูอย่าไม่รู้เตยอูจกาแล้วไม่เปียวเปียวตูพ้าแน่หรอเปียวผิดเด้ကြည့်ရတော့အဆင်ပြေနေပုံပါပဲ။ဗာမားမောင်ရဲ့သူ့ကိုတွေးချင်လို့ရှင်။သူလှုပ်လှုပ်တဲ့ဆိုင်ကိုတွားပြီးတွေးလိုက်ပေါ့။ဘာခက်လို့လဲ။မကောင်းလေချစ်လေးရဲ့ကိုယ်စံငယ်ချင်းအလုပ်လုပ်တဲ့ဆိုင်မှာအခမ်းအနားတွားထိုင်စားတော့လောက်မောင်မရိုင်းသေးဘူး။ပြီးတော့မောင်နှလုံးသားကလည်းအလောက်မကြောက်ဘူးချစ်လေး။ပို့လိုက်တာ။မောင်တို့တငယ်ချင်းနှစ်ယောက်ပဲခမ်းနားချက်ပေါ့။ချစ်လေးနားမလဲပါဘူး။သူကမောင်အတွက်အကောင်းဆုံးတငယ်ချင်း။သူ့လိုလူမျိုးမောင်အတွက်ထပ်ပြီးတော့မရနိုင်တော့ဘူးချစ်လေး။အဲ့ထားလိုက်ပါအခုပြောချင်တာကဂျီလေးနဲ့မောင်နဲ့လက်ထပ်ဖို့ကိစ္စမောင်တို့လက်ထကြအောင်နော်ဒေရီယာလည်းမောင်တော်တဲ့ချစ်လေးအိမ်တော်မပြုတ်ချင်သေးဘူးပြော့မောင်လူချင်တာကြီးအကုန်လုံးချစ်လေးပေးနေရပဲတော်ပြီပေါ့ဒီလိုမျိုးအများနဲ့နေသွားလို့မှမရတာချစ်လေးရလေဒါရတာပေါ့မောင်ရဲ့အခုတော့အချိန်မကျသေးဘူးစောလွန်းနေမင်းများနေပြီလို့ငါပြောနေတယ်။တောက်တက်တာလည်းမဟုတ်ပဲနဲ့ကွာ
รู้พี่เนี่ยกว่าเมียกูไม่เปล่าดิมูเนี่ยจะไม่ตีอ่ะอ้าวมูอ่ะกว่าเมียอะกองนี่มูอ่ะเนี่ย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 เนี่
စံပွာအဖေနဲ့မေနဲ့ငါ့ကိုမလုပ်ပေးနိုင်အဖို့လို့လေချစ်လေပြတ်ဘာစီကိုချစ်မျိုးပြန်ခေါ်ပြရပါတော့သာစီကိုချစ်မျိုးပြန်ခေါ်လာပြရပါတော့ရတော့လို့ကိုသားကတော့ဖြစ်နေမှာတော့ခွေးဖြစ်နေတော့မှအမိပြတ်ပြီးပေးစားမယ်ကိုလည်းထဲမှာလူလူအနေနဲ့လူပေါ့ကွာသူ့ကသူဘာပဲဖြစ်ခဲ့ဖြစ်ခဲ့ငါခွင့်လွတ်တယ်ကျမတို့ရဲ့အမားပါသားကိုကြောင်းတက်ခိုင်းမိတာကွာကျမတို့ရဲ့အမားဟာမင်းကိုပြီးခဲ့တာရဲ့ထပ်မပြောနဲ့လို့ငါပြောတယ်မလားအခုလောလောဆယ်ဘာဆက်လို့မလဲမစင်စားဟုတ်တားမမုံညိုလေးကိုဖုန်းပေးထားတယ်မလား तू ဖုန်းဆက်သေးတယ်တဲ့ဖုန်းပေးထားတယ်လို့ပြောတယ်ဟာဒီလိုပါလीကျွန်တော်ကအလုံးမှာဆိုဖုန်းပြောလို့မရအောင်ခင်ဗျာစီကံရဖုန်းပေးထားလို့ပါဟာဒါဗောဒါဗောကာလာနေစားတော့ကြည့်ရမှာတားမောင်မုံညိုလေးကိုအရန်တန်ဟောစင်ကြည့်တာအခုမောင်မုံညိုလေးနဲ့အဆက်တွေပြတ်နေတာဆိုတော့တားမှာတိုင်မင်မုံမရှိဖြစ်နေပုံရတယ်မင်းသားတော့ပျော့ညံ့တာပါကွာဒါပါတော့ဒါသူ့စီရယ်အခုကိစ္စဘယ်လိုဖြေရှင်းကြအောင်ဘိုးဘက်ကမလုပ်ချင်နဲ့ပဲပြောပါဦးကျွန်တော်ဘက်ကအစွမ်းကုန်ညင်ပေးပါပါခင်ဗျာကောင်မလေးကိုမတွေ့တဲ့အောင်ရှာပြီးချင်းနေမှအတိအောင်လောက်အောင်ပါသူသားပေါ်မှာဘာမကျင်တတ်တာလဲသူဘာလို့ကျင်တာလဲသူလို့ကျင်တာမှန်တယ်မှာဥရောအားလုံးဖြည့်ဆည်းပေးမယ်ကွာသူကျင်တတ်တဲ့ဖြည့်ဆည်းပေးမယ်အဲ့ဒါလေသူသိအောင်ဘယ်လိုလုပ်ရမလဲဒါကလေဒါပဲလုပ်နိုင်မှာဦးရဲ့ကျွန်တော်ကလေကောင်မလေးကိုတခါပဲမြင်မှုတာတော့ဘုံကတော့အများနဲ့မြင်မှုပါရဲ့ခင်ဗျာဒါပြလို့ပါလူချင်းကတော့ไอ้กอมอลีကျွန်တော်စားတော့ဆိုင်မှာလာစားတော့တော့စုံမှုပါလေ။ तू ကတော့ကျွန်တော်ကိုတားတဲ့ငချင်မှမသိပါဘူးခင်ဗျာ။ကျွန်တော်ကတော့ तू ကိုသိရတယ်။ तू ကတော့ကျွန်တော်ကိုဇပွဲလို့တောင်းနေမှာလေ။မြင်မလို့ထင်ပါလေ။ဟုတ်နောက်ကောထလာသေးလား။ကျွန်တော်ကတော့အဲ့ဝစ်ချင်အောင်တရားအဲ့ခံလိုက်ပါလေခင်ဗျာ။ तू နဲ့ပါလာတဲ့ဘဝလေဆိုင်းရစားတော့တွေကိုစားလို့ကောင်းတယ်လို့ပြောပါလေ။ကျွန်တော်ထင်ပါတယ်အတင်း तू တို့ထလာနိုင်ပါလေ။ဒါလမ်းစာပဲကွာ။နောက်တစ်ခါသူတို့နဲ့တွေ့လို့ချင်းတနည်းနည်းနဲ့စူးစမ်းပေးစမ်းပါဦး။ဦးတို့သဘောထားအောင်လည်းတိအောင်ပြောပြပေးပါ။စိတ်ချပါဦး။ကျွန်တော်ဒီကြားထဲမှာတော့တရားနာမှာတတ်နိုင်တဲ့လောက်ကိုနေပေးမှာပါဦး။တရားလည်းအာရုံပြောင်းသွားအောင်လုပ်ပါဦး။ Hi Daddy. Hi Daddy. ဒီနေ့စကားမပြောပြတာတော့တော်ကြပြီနော်။ဒါနဲ့တမီးကြောင့်ကိစ္စဘလို့လဲ။တမီးဝင်ခွေးရမှာပါ Daddy ရဲ့။ဒီဆောင်မွေးတော့တော့လေစာအုပ်မဖွဲ့အေးစိမ့်ဒယ်ရီယုံနေသမီးဟာသမီးစင်ကာပူမှာကျောင်းတက်ဖို့တရားတော်ယူဆိုရင်တော့ဒယ်ရီကနေထိုင်ရေးကိုစီစဉ်ပေးရတော့မှာပဲအိုး sorry ပါဒယ်ရီရဲ့သမီးကလေသမီးတငယ်ချင်း၃ယောက်နဲ့ပေါင်းပြော့အခန်းတစ်ခန်းငှားပြီးပါပြီဟာသမီးကတော့လုပ်ပြီကွာဒယ်ရီကိုယ်တိုင်စီစဉ်ပေးပါမယ်လို့ပြောထားရတာနဲ့ဟုတ်သမီးကလေသမီးစိတ်တင်ကြလွတ်ချင်လို့ပါဒယ်ရီရဲ့ကဲရှင်းယုံပြီလားမမီပြောတယ်တမီးတမီးဒယ်ရီကမယုံတာတမီးအခုဒီကလေးထင်နေတော့ရှင်ကတော့လေရှေးဖိုးရဖြစ်နေပြီလို့ပြောလည်းမကြိုက်ဘူးနော်အေးပါကွာယူမှန်ပါတယ်ကိုမားတာပါကိုကတမီးလေးတွေလိုအပ်မထင်လို့ပါစီစဉ်ပြီးပြီဆိုတော့လေပြီးတာပါပဲကွာအော်ဒါနဲ့ဟန်နီကိုအခန့်ပေါ်တကူလောက်ဖို့ရှိတယ်နေရပါတနာတွေကိုအခန့်ဖို့လေမမလုံမလဲအိမ်မှာပဲလုံမှာလားအေးပေါ်အိမ်မှာလုံမှာပေါ့အော်အဲ့ဆိုပြင်ပန်းပြီပေါ့ဟာဘာပဲမှန်းလို့လေကွာစိုင်းတကူကအော်ရာမာလိုက်ပေါ့ကဲမိရောပါစားခြင်းလေစိုင်းကြီးစားလား
ကိုရီးယားဇာလားယူရိုပီယံဇာလားထိုင်းဇာလားတမီးစိုက်တာပြော嗯哦 daddy daddy ရဲ့ပါတီပွဲကိုလေတမီးကိုစီစဉ်ခွင့်ပြုပါလားဟင်ဘာဖြစ်လို့လဲတမီးရဲ့哦တမီးอ่ะဟို daddy တင်တာပွဲကိုတမီးစီစဉ်မေးချက်လို့ပါအပြောင်းလဲလေးဖြစ်သွားအောင်လို့ပေါ့နော်ကဲတမီးသဘောတိုင်းပါဗျာတမီးဖိတ်ချင်တယ်လည်းဖိတ်เนาะဒေဒီတော့ကတော့9ဝိုင်းလောက်စီစဉ်ပြီဟုတ်ဟိုမမ်မီတော့ကမမ်မီတော့က9ဝိုင်းလောက်ဆိုရပြီမမ်မီက20လောက်ပဲဖိတ်မှာဒါနဲ့တမီးကဘာစီစဉ်မှာမဟုတ်လို့လဲအော်ဟိုတမီးကလေဝယ်စင်ကြီးတစ်စင်တကြီးရပါလို့အဲ့စင်ကလေအစားတော့အရန်ကောင်းတာမမ်မီရဲ့ဟိုပြီးတော့အဆင့်တန်းလည်းမြင့်နေမမ်မီနဲ့ဒေဒီတို့အပြောင်းလဲလေးဖြစ်သွားမှာပါကဲတမီးစိတ်ကြဲတာလုပ်ပြီးတော့သမီးအကောင်းဆုံးလုပ်နိုင်မယ်ဆိုတာဒယ်လီယုံတယ်သမီးဟုတ်ဟာရှိုင်းလိုက်လားကိုရပါလေတော့တော့တင်ပါလေအာဘယ်ရတော့ကွာဟဲ့ချာဝဲတစ်ခုအော်ရမှာတော့ကွာအဲ့ဆင်သွားယူမလို့အာဆင်သွားယူမဲ့သူကလေဗျာလူပြိုလဲမှာကြာအော်မင်းဘာတိလို့လဲကွာအခုတောင်းရမှာတဖြစ်အိမ်ကွာပြီးတော့မှားရတာမင်းကလေးနာမည်ငိမ့်စုလိုက်နဲ့ငိမ့်စုလိုက်အေးမင်းဘာတိလို့မင်းတိလို့လားဟာဝင်နာမီရဲမှာနေတာကျွန်တော်တိရတယောက်မဖြစ်မနေမှာကတည်းကဗျာအခုကျွန်တော်ဝင်ပါလားဗျာအဲ့ဟိုတောင်းမယ်ဆိုကျွန်တော်ခေါ်လာပေးပါလားခွေမင်းဘာလိုက်လို့ဟောကျွန်တော်ရှာနေရတိတယောက်များဖြစ်မလားလို့ပါဗျာကျွန်တော်အရေးကြီးလို့ပါဗျာအေးလေမေးလိုက်ချင်တယ်ဆိုရင်လည်းငါကြာရည်ပြောပေးမယ်။အမေအဝေးစားတော့မြင်မယ်လဲတော့။ထွေးမဲ့တွေ့တော့လည်းတိုက်တိုက်ဆိုင်ဆိုင်ပဲ先來一遍接觸妙一點嘛誒喏。這麼哩逆境派卡一派口沒要了吧。卡裡也來一樣秀的弟也嘛啦。哦要吧兄弟。我打我們算殺費逼你下吧。我弟的嘛馬拉的黑貝的阿龍呢衝擊不要了。阿龍先不要了吧。媽媽黑那個龍爹地阿媽沒踏逼呢。OK。哦誰呀拿的水ဖြစ်點嘛啦。啊ဖြစ်吧兄弟ဖြစ်吧。มันยิงสุดไล่มาเนาะเข้าไปจะมาตีลูกล่ะตีไปจนว่าตายาเมนนายแต่งงานขึ้นมาตีไปมูญหยุดเลยมะล่ะมันยิงสุดไล่จนตีเนี่ยมั้ยสุดาจนเต็มพี่ตาป่ะสู้บ่าวบ่าเปล่าขึ้นแล้วแหละตายาเมเนี่ยปัดตะเปล่าเปล่าขึ้นแล้วบ่าวอะคู่ตัวบ่าขึ้นนี่แหละตูเต็กโกขันซ้าเนี่ยแหละจ้ะอยู่ละอ๋อขันซ้าเนี่ยแหละดูเดียวเนี่ยอัตตะจองบัวทุกข์สิว่าเกยก้าวกูก้าวมาเลยတို့မင်းရဲ့အမေကိုနာခံဖို့ဒီလိုရောက်နေမှာမဟုတ်ဘူးလေကျွန်တော်တောင်းပန်နေရပါဗျာသူကခင်ဗျားကိုသိချစ်တာဗျာပြီးတော့ဒီလိုအတွေ့အကြုံမျိုးဆိုရမယ်သူ့မှာဒီတစ်ခါပဲကြုံမှုတာပါဗျာဟုတ်လားလူသားချင်းချင်းပဲဗျာခင်ဗျားအလောက်တိရောမရက်ဆက်တဲ့မှာတို့ဘာမှလာပြီးမဆက်ဆွဲနဲ့ဘာလို့တစ်ဖက်သက်ဖြစ်နေလဲဒီနေ့ဘာမှမဆိုင်ဘူးဟာမဆိုင်ဘူးလို့ကခင်ဗျားကပြောနေလေခင်ဗျားပြောကမပါဘူးလို့ခင်ဗျားပြောနိုင်လားခင်ဗျားသူ့ကိုသိပ်ချစ်ပါတယ်လို့ပြောခဲ့တယ်။သူ့သိပ်ချင်အောင်လည်းခင်ဗျားကလုပ်ခဲ့တယ်။အဲ့တော့ခင်ဗျားညင်းလို့ရတယ်
မင်းကတော်တော်လေးကိုရန်တွေ့ကောင်းနဲ့ယောက်ျားပဲနော်လက်ထင်းချင်းတို့ထင်းများကျွန်တော်ဂီယုမဆိုင်ဘူးတေချာတခုကတော့ကျွန်တော်တန်ငယ်ချင်းတို့ခင်ဗျားမှာတာဝန်ရှိတယ်ခင်ဗျားတာဝန်ယူကိုယူရမယ်မင်းတို့အမိတ်ပေးညာလားကျွန်တော်တောင်းပန်နေရတာမျိုးစိတ်ပါခင်ဗျားတို့ဥပိ္ပကမပြည့်တင်ဘူးဗျာသူကအပြစ်ကင်းပါလေပြေဆောင်ကျွဲဝါတဲ့မိဘအတန်းဝန်းကနေပြီးတော့ပောက်ဖွာလာတာပါထိုက်တဲ့နဲ့ပညာလည်းရှိပါတော့ဗျာမင်းကလေရှင်းနေလောက်စားဖို့တင်တာစပွဲထိုးလို့ဖို့မတင်ရေးစီလိုက်ဒီကိစ္စမှာသူ့မိဘကြီးကတော်တော်ခံစားနေရတယ်ခင်ဗျားဘာဖြစ်ချင်လဲဆိုတာခင်ဗျားဘာကိုမကျေနပ်ဘူးဆိုတာပွန့်ပွန့်လင်းလင်းပြောတင်တယ်ခင်ဗျားဖြည့်ရှင်းခွင့်လည်းပေးတင်တယ်တို့တို့မကျေနပ်တာဘာမှမရှိဘူးအဲ့ကဘာမှလည်းဖြည့်ရှင်းစရာမလိုဘူးဟုတ်မှာအဲ့ဒါဒီကိစ္စရဘာလို့ဖြစ်လာတို့အမှန်တိုင်းရိုးသားစားဝင်ခံရမယ်ဆိုရင်တို့တို့ချစ်ပါတယ်အေးဒါပေမဲ့အခုဖြစ်တဲ့ကိစ္စမှာတို့မမအောင်နော်အမှားမှန်ဆိုတာရှုတော့မတူအမြင်မတူအမျိုးမျိုးပြောင်းလဲသွားနိုင်တယ်တရားသေးမရှိဘူးဆိုတော့လည်းကျွန်တော်နားလေဒါပေမဲ့တရားတယ်မတရားဘူးဆိုတော့တရားသေးပဲနော်ပြောင်းလဲလို့မရဘူးခင်ဗျားအခုဖြစ်နေတဲ့ကိစ္စမှာခင်ဗျားကမတရားဘူးဖြစ်နေတယ်လူတယောက်ရဲ့စိတ်ဓာတ်ကိုတစစီကြေမွပျက်စီးသွားအောင်ခင်ဗျားချိုးဖက်ပြင်နေတာသူအဲ့လောက်ကြီးဖြစ်သွားလိမ့်မယ်လို့သက်တွေမထားဘူးခင်ဗျားထင်ထားတဲ့အများကြီးပူဆိုးနေရငုံစီလာကျွန်တော်တန်ငယ်ချင်းရပွားဘူးခင်ဗျားတယောက်ပဲကြင်နေတာကျွန်တော်တောင်းပန်နေရပါဗျာခင်ဗျားကြိုက်တာတောင်းဆိုပြဘာမှမဆိုကျွန်တော်လုပ်ပေးမယ်ကျွန်တော်တန်ငယ်ချင်းရပွားအောင်ပဲခင်ဗျားငဲ့ညာပေးပါသူ့ရဲ့ဘွားကိုပဲခင်ဗျားပြန်လှည့်ကြည့်ပေးပါမင်းတို့အပီးကြီးလုပ်ရလားဟုတ်တယ်ခင်ဗျားလိုချင်တဲ့ငွေကြေးဒဏ္ဍာအလုံးသူ့မိဘကြီးရလုတ်ပေးမှာပဲအဲ့အဲ့ဒါမှမဟုတ်သေးဘူးဆိုရင်လည်းခင်ဗျားဘာဖြစ်ချင်လဲသူတို့အလုံးလုတ်ပေးမှာပါဒီစကားတွေပြောချင်တော့ခင်ဗျားကိုကျွန်တော်ရှာနေပြန်တာမင်းတာယာမင်းနိုင်တယ်သူရဲ့မိဘတွေကအာနာကုံလွဲထားရဲ့ပေါ့ခင်ဗျားအရန်ချမ်းသာတယ်ဆိုတော့ကျွန်တော်သိပါတယ်ဒါပေမဲ့တာယာမင်းနိုင်ရဲ့အတွက်ကျွန်တော်ဘာမဆိုလုတ်ပေးမှာပါလုတ်လဲလုတ်ပေးချင်တယ်ကောင်းပြီတို့လို့ချင်တာခင်ဗျားဘာကိုပြောချင်တာလဲလို့စီလာခင်ဗျားဘာကိုတောင်းဆိုချင်တာလဲမိုးညိုလေးကိုတောင်းဆိုနေရလေမိုးညိုလေးတို့ရှိအမြဲတမ်းဒီချက်ပြတာပါလေအလိုလိုဘယ်လိုပြီးမှာမင်းရည်ရွယ်ချက်ကိုကျွန်နားမလည်ဘူးကွာမင်းနားလည်းဘုမလို့ပါဘူးလုတ်ပေးနိုင်တယ်မလုတ်ပေးနိုင်ဘူးဆိုတော့ပြောတော့လည်းမင်းကိုယ်ရေလိုရမယ့်ကိစ္စပဲလေမင်းလုတ်ချင်ဖြစ်ပါရဲ့ဟုတ်ကျွန်တော်ခင်ဗျားရှိမှာဒူးထောက်ပါမယ်ခင်ဗျားကျင်းနဲ့ခါစားပါမယ်အလားစရာတွေဝန်တာလိုက်တာခြေလေးရယ်ဒီနေ့တနေ့လုံးခြေလေးနဲ့မှအတူတူနေမယ်နော်ခြေလေးဘာစားခြင်းလဲမလုပ်ခြင်းလဲမအားလုံးဖြစ်အောင်လုပ်ပြီးမယ်ခြေလေးမကြိုက်တဲ့စကားကြီးလဲမမပြောတော့ဘူးနော်အထူးသဖြင့်ချလေးနဲ့မောင်လက်ထပ်ဖို့ကိစ္စအောင်မောင်ထက်ကြည့်မကြတော့ဘူး
ชิลิซันน่ะไม่ใช่ด้วยป่ะชิลิอ่ะละแท้ฉิมพี่ဆိုတဲ့အခါကြာမှာမောင်ชิลิဆိုကြအားလုံးစီစဉ်ပြီးမယ်เนาะခဒီเนาะခဒီခဒီเนาะမောင်ရပြောင်းနေလားမောင်ပြောတော့ပေါ့ชิลิရေမောင်ชิลิမောင်ရစထားတာပြီလို့ထင်ထားတာ ดาแลมุญญุลินเจซุติล่ะอ๋อตู่อะยังเจซุติเนี่ยตัวอ่ะม้องด้วยตัวมุ่นน่ะมีเว้ยอืมม้องเยจုံนายตู่กุญญีแก่ดาจีเว้ยชิลิเมียนมาတော့ตัวตามันหนูบาอืมชิลิอ่ะตู่อเมียนไม่จีด้วยหูล่ะตัวอ่ะก้วยနေတယ်ม้องน้องน่ะอู้โหเปลี่ยนแล้วส่งซื้อกวนอย่างเอาลงไปแก่อ่ะเลยเอ้าเรามันมาเด้ตัวม้องตลอดฉิตาเป็นเนาะฉิตาบ่ม้องอ่ะชิลิโหฉิม้องโหมุญญุลินอ่ะฉิ ကျေပြောကောင်းလေอืมอ่ะဆိုရင်ချစ်လေးចောင်းသွားတက်လို့ရှင်မောင်းတကယ်လက်ခက်မှာပေါ့နော်อืมလိုက်ခက်မှာပေါ့ဒယ်ဒီနဲ့မမီနဲ့ကလည်းခွင့်ပြုထားရလေဟာ ဒယ်ရီကပြောတယ်စင်ကာပူကြောင်းထံအင်္ဂလန်ကြောင်းအပူမကောင်းဘူးလားတဲ့သူအမှန်တန်နိုင်အောင်လုပ်ပြီမဲ့တဲ့ဟွန်းလာလဲချီလေးတဘောပါမောင်ကတော့ချီလေးလောက်တက်တိုင်းတုံးမယ်လို့ပြောထားတယ်ဒယ်ရီနဲ့မမီနဲ့ကလည်းချီလေးကိုတွေ့ကျင်နေတယ်မလို့ပါဘူးတို့အတွက်လို့နေတာမုန်းညို့လေသူဘာဖြစ်လို့လဲချီလေးဘာဟာညင်လို့လဲခန့်ညင်အမောင်းပြောလေနော်တို့ကောင်းမောင်းခင်မလို့ ချစ်လေးရဲ့ဒရိုက်ဘာလုတ်ခိုင်းမလို့ကောင်းမှမလားချစ်လေးရဲ့ဘာလို့မကောင်းမှာလဲတော့ကောင်းမောင်းတတ်တယ်မလားအာမောင်းတတ်တာပေါ့တကောင်ကြွန့်ကြန့်ချင်ချင်ကောင်းတတ်တာနော်တကောင်မလို့တတ်တာလဲဘာမှမရှိဘူးအဲတကောင်တတ်တည်လဲကောင်းနေအောင်ပြောပြရမလားမလို့တို့ပါတာတို့ပြောလိုက်မယ်တို့ပြောရင်သူမငဲပါဘူး ကောင်းတာပေါ့ เดี๋ยวเนี่ยแหละตะมี้เดียวเนี่ยกามามามีตัวหนาวเสร็จไม่ชอบไดรเวอร์เตียวเอาแล้วเราชี้ตื่นเลยเบี้ยหลุเลยไม่รู้จะแซดด้วยเลยหลุก็ไม่รู้อะยี้จี้เหรอเนาะตายาเมเนี่ยตะเงินจิมามามีเนี่ยเสร็จชะอ่ะไปโหตู้ตะมี้ดิเนี่ยไอ้ขอลาเลยมามีตื้อชิเลยป่ะล่ะมามีไม่อ้าบ่กวยตะมี้เสร็จแจ้งไปยอตะมี้เสร็จแจ้งจ้ะไปตัวอ่ะตะมี้ตบอจะหนีแม่หลุป่ะโหพี่รอ ตัวรีสอร์ทมาสะพวยทุลุกขึ้นมาสรเอาลุงมุสะใส่เลยก้าวมาเลยอไลเลยตีเก๋ปีรอปีรอแกหันนี่แม่เอาดินี่ไปต้อมมาเลยท้องหลั่นไหนใส่ๆมั้ยล่ะตีเหรอทาแหละซาตรีซาครับเก๋ดีมากาตอกถ้าแม่มาเมกาหูแม่พ่งพ่นหน้ามาอ่ะเด้ မမဝင်နေဆိုတာအော်မမဝင်နေဆိုတာမသိဘူးလားငင်းဆုလာအောင်ပြောတာလေဟိုဒေဒီကဥဆိုးလိုင်းမမီးကတော့မနာတင်ဒေဒီကတော့မနေ့ကပဲနိုင်ငံညောက်ထွက်သွားတယ်မမီးကတော့ဒေဒီကိုနေစိတ်လိုက်ပွင့်နေခုချင်းချစ်ပြန်မလာသေးတာတော်တူကတော့နောက်ဖေးမှာရှိတယ်ခမဲစားမယ်ဆိုရင်နောက်ဖေးကနဲ့လာခဲ့လိုက်အော်အကူကြီးလိုမယ်ဆိုရင်ဖိုးထောင်ခေါ်လိုက်လေမင်းကားရေးစေးမယ်ဆိုရင်သူကမင်းကိုရေပိုက်သေးရေပိုက်
ဟိုမမဝင်နေချင်းမှာဖုန်းပိတ်ထားနော်ဟိုသူကဖုန်းပြောတာမကြိုက်ဘူးဟိုသူမရှိတော့မှဖုန်းပြန်ခွင့်ထားတာဟုတ်ပြီလားနားတယ်နော်ဟုတ်ကဲ့ပါ driver တဲ့ကိုရီးယားမင်းသားစတိုင်နဲ့တော့ကိုမကြိုဘူးတွေ့ဦးမယ်ဝင်နေတော့ဟိုကလေစိတ်ကလက်တသစ်နဲ့ဘယ်နဲ့ရဲ့တော့ကြာကြာခံမလဲဆိုတာစောင့်ကြည့်အောင်မယ်ငါ့ကိုခေါ်ပြီးဆုံးမနေရလို့ထင်တာပဲကွာတနေ့ကောင်ကားပေါ်မှာပဲနေရရယ်ဘာမှလည်းမလုပ်အောင်ဘဲမှလည်းမကြောက်ကားပေါ်မှာပဲအချိန်ကုန်နေရပေါ့ကွာနေ့လေတော့ရောက်တော့တို့ရင်ကတန်းတန်းရေးဆွဲကောင်မလီကငါ့ကိုထမင်းစားဖို့လာခေါ်တယ်မိဖို့ကြောင့်လည်းမစားတာပေါ့ကွာ။နင်းရတော့ကောင်းပါလေ
ก็ยังพูดทางยังอุตส่าห์ยังซาจาพูดทางอะไรเช่นสังบอกว่าอุตส่าห์มาลีงานด้วยป่ะชีวิตยากด่ะอ่ะสูไม่ตัวนี้ไม่ตัวแก่เอาป่ะบลูรูตัวยามาเลยกว่าเนี่ยนี่งานอะไรเราจะงานสิ่งฟงซาลาเปลี่ยนน้อยนักขวัญนายยาวหลังเองไอ้นักขวัญไม่เปลี่ยวว่ะเปลี่ยวฟงจาว่ะ ตัวอ่างตัดตัดโดนนายเนี่ยกว่างาก้ามองยังไม่รู้ที่ไหนอาเมซี่ฟงใส่ไปโจจะเอาไม่รู้เลยตัวมันใส่ในเปล่าเลยไม่รู้ว่าฟงเราเปลี่ยนใจไอ้บอกมาแล้วชุดรวยไปมันนั่นไงมันนั่นไม่รู้มาละตู้เลือดดำรู้ตู้ตรงไหนเนี่ยออสเซียยาวละมามันนั่นเลยเนี่ยอะไรตัวหอบีหรอหอเดบูบีอะไรเนี่ยดูเลยเส้นเปล่าเราไปเลยแบบว่าคู่ตัวยามาอ๋อนี่อะไรกว่า งานลูกพี่ในน้องตั้งแต่เราลูกพี่มาบอกว่างานเดาอย่างงานน่าเลยไปเลยกว่าเนาะไม่ได้แบบนี้เลยแต่สาวงานเราเชิงถ่ายเลยด้วยพี่ไม่ได้งานด้วยลูกใหญ่เดี๋ยวบ้าเราไม่รู้อะไม่รู้เสียงยาวนี่จ้าบ้างานงานนี่งานตีไปว่าไรบ้าไรบ้าบ้าไปใครเดินมากว่ามาดูพี่ยามไปพี่จอดคู่สีเส้นไปบ้างไม่เปล่าสีเส้นมาเขาตัวพี่มาพี่มาเนี่ยกว่าตีไรบ้าลูกสาวเป็นยังลูกตัวมันเป็นแม่เมาอีกว่า เจ้าตัวไม่ใหญ่มากกว่ายังเจ้าไม่คลีเดียวบ้างอาบีไม่แกงก้าวมาเลยกว่าแกงก้าวมาสิโดนแรงงานสุดดังไปบ้างไอ้ลูกเลยมาด้วยวันเนี่ยกว่าถ้าไอ้อาลุงอาบัวไปกู้ตัวแกนี่กว่าช่วยเชื่อคนไม่ใช่แกงสิ่งกูใช่กูไม่มาเบี้ยวไม่เสียกว่างานมุ่งอยู่เลยอ่ะแต่ไม่ไหนที่จะมาเบี้ยวบ้างเลยกว่าไอ้ลูกเชื่อตั้งไงไอ้ลูกเชื่อ เนี่ยจ้าแม่เนาะยาสาสาเลยเชิญเลยยาบีสัวมีตะคู่ดีน้ำมาตาสาฮะเลยเยอะก้าวไปอยู่อ่ะจ้าวันนี้จะน้องพวกกูไปบีมาทัศน์สาเลยบ้างไหมจ้าวก้าวทายกันเลยไหมเลยก้าวอยู่ว่าสวยอยู่ว่าเลยบ่จีน้ำมาบ้ามาสาจันดีอ่ะมิชิวเนาะจ้าวอีกเดือนหนึ่งลงมาเจ๊ ได้เปล่าเปล่ามึงอยู่มีมาแล้วมาเข้าใจสั่นเลยอ่ะยังสิยังสุดแล้วยังสุดแล้วไม่มาเลยตู้ละเอ็งเอาฟงซะพอไม่รู้เปล่าหรอกฟงซะแต่ตู้มาไกลมึงกว่าตู้ไม่มาพบเลยตู้ไม่มาเลยอย่าอีกกว่างั้นมาเปล่าก็ไม่ชิวเลยแต่เมื่อตู้ดึงมาแบบจู่จังไม่จริงเลยไม่อะไรกว่าตั้งแต่ยังเช่นเดียวมาพบไม่สิวแล้วเลยไหมไม่มาเลยเปล่า没俺是有难，俺那边最忙活，比俺都是没有活路没有，就把马修的做了，俺没有表过没修，俺都在白活的过。没俺的话，就俺这些事情。没弄钱没别的交。都快的多，比爬楼难的多，俺弟家呢，比如俺放假了，干也嘛不。没俺的话，放慢过，没事情的偏忙活。没做啥表，让三级不好管。别把我打白眼。 俺放假了嘛，都叫你俺放十六秒左右，多干点。哎，哎，没有了呀，没有，没有，没有。没得事情了嘛，不要啦哩，没来事情了嘛，考啦哩。这不好，不好，不要了，你呀这个，提前来钱的呀嘞。忙了起来了，知道吗？俺都拖到那里，他等西点的了啦。啊，是啦，不。
ရှိရမှာပေါ့ဒီမှာမောင်ကမောင်ပဲချစ်လေရချစ်လေပဲနော်တယောက်တည်းမဖြစ်နိုင်ဘူးတယောက်တည်းမဖြစ်နိုင်ဘူးမယ်တယောက်တည်းလိုပဲရှိနေချင်တာလေအဲ့တော့မလို့လက်ထပ်ချင်တာပေါ့မောင်လေကတိကိုလွယ်လွယ်ပေးတတ်တဲ့လူဒီလားအဲ့လိုအခွင့်အရေးမျိုးတွေမတောင်းတော့ပါဘူးလို့ဘသူပြောခဲ့ရလဲဘသူကတိရေးပေးခဲ့ရလဲမောင်ချစ်လေးကိုစိတ်ပူရမှာမယုံကြည်ရလို့တဲ့ပြောလိုက်စမ်းပါဟုတ်ပါဘူးချစ်လေးရဲ့ချစ်လေးကအရာရာတော်တယ်အရာမှလည်းထက်ထက်ထက်မြက်ပါတယ်မောင်ချစ်လေးတော့မတော်ဘူးမောင်ချစ်လေးထားပါမောင်ရမ်းကြောက်တယ်မောင်ရမ်းကြောက်လို့ပါဟာမောင်ကချစ်လေးကိုအထင်ကြီးနေတာပါချစ်လေးအဲ့လောက်မတော်ဆိုတော့ကိုကိုကိုတိတယ်တော်တော့ချစ်လေးရဲ့ငိုးညိုလင်းလိုကောင်မျိုးတော့ပြပြခွက်တော့နှိပ်ကုတ်ပလိုက်ပေးရမယ်။မောင်အတွက်ဘာမစိုးလိုက်ရောက်ပြီးတဲ့ကောင်ကချင်းနဲ့ပတ်သက်ရင်မရတော့ဘူးနော်။မောင်စက်ညင်တော့တာပဲ။မောင်ဘာမေးမေးချင်းနဲ့ပတ်သက်မှာမပြောဘူးဆိုမပြောဘူးပဲ။ तू ကတောင်းဝန်ကြီးရာ။ယောက်ျားပီတာလား။ငိုးညိုလင်းစီမှာအထင်ကြီးစရာအကောင်းဆုံးတစ်ချက်ကသူ့စကားကို तू တောင်းဝန်ယူတာပဲ။ချစ်လေးသူ့အမြင်ကြီးသွားယူပါဟလား။ဝမ်းသာတာချစ်လေးရဲ့အရာဘာဖြစ်ရပြန်တာလဲအခုပဲတော်ရဖြစ်လဲအခုပဲပြောလိုက်နဲ့ဟာမောင်ကျောက်ကတော့လေဘယ်တော့များမှတည်ငြိမ်မှုရမှာလဲဟိုမသိဘူးမောင်စိတ်ပြက်တာအားမရတာကြီးအဲ့ဒါကြီးပါတယ်သိလားမောင်ချစ်ဘူးလားအဲ့ဒါအခုမရမယ့်အချိန်လားเคยอภิษาหลูดีโหล่ะอะตุตุชิเซ่ชอบพอปีนเลยบีเบ้สิงคโปร์ตั๋วโบกิส่ารอแผ่ปิ๊ดลอนดอนมาตั๋วโบอฉี่โอเปลี่ยนสินเลยบีมองลีมุ้นญูลินหลอต้วยแต่ซินซาตะเมซูยังก้าวมาติล่ะไอ้นี่ผิดไหนมาคงมีเลียก็ด่ามาเว้ยกวยဟဲ့။ ông nhìn lên à, bồ lụp bị đá bà lẽ quẻ lẽ. Bông nhà mà pí thế hụ lìa. Ha, pí đó bị đi. Mên đá nè mên tí bao giá lì tí dù pí bị bọ. Hế, hụ là, mí sú, đặc kệ bịu ải lạ. Tí hụ lì. Ông đô lẽ đô tí tí là cũng lòng bẹp bẹp bịu ải bẹ ha. Nọ. À rồi sú, đặc kệ bế chang bẹp mà đặt đọ hụ bọ. Tú nè đụ đụ xuy lẹt đwe bị England mà tin nhà tọa tin cha rồi mẹ bọ. Xin xin nhà bẹ lì. À xin bị mẹ lụ rọ chần đà bẹ.ตุ้ยมีบ้าริยาแลอซซะยายาตั่นปูไปเเบ้ามาหลุเลยดิไม่ชิละออกเเบ้ดาแม่ละทับโพลอกที่อ่ะรอไม่ซินาฉันดิมุฮะป้าเนี่ยเอาพาปูไปเยจีเเละแกงาตันนี้ซุเเตู้ริตะเกะที่มาทาวตู้โหเป็นเป็งเล้ซุบิอยู่ตะเกะฉิตว้าเล่เมลุน้อมาที่มาทาวอืมโอเคฮะยิ้งซุมาเเละยุ้ยเฉ่เสียเเละอะหมายชิเเละไอ้อะหมายเเละมาตายาเม้นไหนแท้ตาเเละหลุริมาอะหมายปาเเละปาเเละปาบาเเละဒါမဲ့အဲ့ဒီဟာတရားကိုရွေးချယ်မယ်ဆိုရင်တော့အဲ့လောက်အဆင်ပြေမှာကျိုးအဲ့လိုမျိုးကျိုးမတွေ့ထားအောင်ကျိုးတွေ့ပြီးတော့လဲတို့တို့ရွေးခဲ့တာမဟုတ်ဘူးတို့တို့ချစ်သွားပြီလို့လက်ခံလိုက်တာသူကတို့တကယ်ချစ်လို့ချစ်တာမှတကယ်ရအောင်ချစ်တာနော်သူတို့ကိုချစ်တဲ့ချစ်ကတို့ယုံကြည်နေလောက်အောင်ရှိနေတယ်။ဒါပဲလေ您哪里阿米翻来打哩您有阿米翻来打标签打高你了阿米翻来打阿妹你看我不要阿爹呢哼你要找你标你了我还得比浪钱呢啊没要了对呀嘛哩没干嘛讲的我讲背了偏啦啦还打没叫你我当家没看不见啊你有当家讲你要说我没的我就露哩我你要有来那时候你我个人该要露对了没对了没哼哭了没对劲的话我的右边我都你要哭来就没嘛当文戏的啊月台妈妈啊我那老对的姐好的嘞妈妈刚明天哭啊 lunch 啥的清楚哦今天妈妈是的妈是的哦对比好今天妈妈铺在好的家是的对吧哎呀嗯好的哎呀 chef 啊呀刚刚刚刚到上面的 OK 刚呢你那边刚呢
နောက်မို့ဆိုရင်ဟာဒီမှာကားတွေအရန်ကြက်လာတော့လာခက်ခဲနော်ဟုတ်လားအေးဟုတ်တယ်အမလေးကားကြက်တယ်လို့ကပြောနေညညကန်လည်းလိမ့်ပါမလားဟမ်ဟာညကောင်းရှိဦးမသိရငါကောင်းနေတော့ထင်သေးတယ်ဟာကိုမရက်လာငါကဟုတ်တယ်မအေးကိုလာလားအေးဟုတ်ဟမ်ဘာပြောနေနေတော့နေတော့အကျဉ်းမကောင်းတော့နေအေးလာခဲ့ငါကနာကလိုက်ခဲ့အေးပါအေးပါโอเคโอเคအေเดี๋ยวมองดีอ่ะเมลิเตยรู้อ่ะเมลิหรอวะไม่ใช่นะตัวฉิหรือบ่มันเจอจ้าอ่ะมองเลยเนี่ยมองอยู่เลยอ่ะแหละลักษณะตะมีรู้ပြောเลยเช่นน้าเว้ยดิสกาตุ๊สิยาเว้ยลาได้ขึ้นมั้ยสัวคือเราทําให้รู้ไม่ถั่วฉินน่ะแหละไม่ยอมลูกเอ้ยลักษณะเด้สัวอยู่ไม่ยอมน่ะအဲ့ဟာလေလူတယောက်နဲ့တယောက်ဒုက္ခပေးဖို့အတွက်စီမံလိုက်တာလို့ပဲချစ်လျာယူစားတယ်။ချစ်လို့မောင်းဆူဆိုးနေပြန်ပြီ။စိတ်ဆိုးမှာပေါ့မောင်းကတိမမတီးရ။အဲ့တော့မတောင်းဆိုဘူးလို့မောင်းပြောထားတယ်လေ။မလေးကြည့်ရပါချစ်လေးရဲ့တောင်းဆိုတာမဟုတ်ပါဘူး။လက်ထက်လာရင်ကိုကြီးပြောစရာကောင်းမလားလို့တရားဝင်လည်းပြစ်သွားမယ်လေ။ဒေရီတော့လည်းတကယ်ပဲလက်ထက်စီနေတာ။လက်ထက်တာအရေးကြီးအလုပ်တွေကဘဝမှာအများကြီးရှိတယ်။ပညာသင်ရအောင်မယ်လေချစ်လေစီမာရီမန်ချစ်တဲ့အများကြီးပဲခုချိန်ပါလေအဲ့ဒီအိမ်ထောင်နေဆိုကျိုးကြီးနဲ့လာပြီးချိန်အောင်တော့မခံနိုင်သေးဘူးအချိန်တန်လို့ရှိရင်မောင်းအောင်မယ်လက်ထက်မယ်လို့ပြောပြီးပြီပဲမောင်းချင်းနဲ့တော့ပေါ့မောင်းရင်လည်းတစ်ခုခုလိုနေကြလို့ခံစားရတော့ပါလက်ထက်လိုက်မှပြေတုံသွားမှာအခုအချိန်တွေကငါချစ်လေးကိုစိုင်အောင်မစိုင်သေးရလဲမပိုင်သေးဘူးလေအဲ့ပြောနေမယ်အစားတန်ယုံဝင်မှုကိစ္စကိုပဲလုပ်ပါလားမောင်ရဲ့။စာရီယာမှာဖက်ရမက်ရမိုင်းမှာအများကြီးပဲ။အင်္ဂလန်ဆိုတဲ့တိုင်းပြည်မှာပညာသင်ဖို့လွယ်လွယ်လေးမဟုတ်ဘူးနော်မောင်။ကိုယ့်ဘက်ကကျောင်းဆေးတက်နေရုံနဲ့ပြီးရမဟုတ်ဘူး။သူတို့သတ်မှတ်ထားတဲ့အရေးချက်လဲကိုယ့်စီမှာပြည့်နေုံမှာ။မောင်ကလေဒါတွေမသိရလဲမဟုတ်ပဲနဲ့တမင်တက်ဇွတ်ပြောနေရ။အဲ့မိုးညိုလင်းဆိုတဲ့ကောင်ပြောရအောင်။သူများကိစ္စကိုဝင်မပါပါနဲ့လို့လုံးဝမကြိုက်ဘူးလို့မပြောပါနဲ့ချစ်လေးရယ်သူကစေတနာနဲ့ပါသူမရယ်လို့ချစ်လေးထင်ရင်တော့ကိုယ်ထန်နေပါရဲ့သူဆိုပြီးတော့ခွင့်လွှတ်ပေးအောင်မယ်လေနော်ချစ်လေးနော်လို့နော
ရှင်းနေလို့ရှင်းမင်းသူ့အိမ်မှာပဲလေသူ့အိတ်ပြေးတယ်နော်သူရောရပါလေရပါလေမိုးတော်လေးတော့ဘာလို့ပြောနေရလဲအခုမှနှစ်နာရီကျော်ပဲရှိသေးရAre you Trevor? Okay. Okay, okay. I like very handsome. No, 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 no. I want to see a friend. A shame on time, eh? Stop. Hello, Sophia. Oh my God.你那那把随便用的。要把可爱把看到你的度过。สุดโดนเลยล่ะเว้ยบ่ปูบาได้งาตั้วปูไปมาป่ะมิ้นเนี่ยแหละงาดูไอ้อ่ะมาฮะก้านะก้านะตัวตะบ้าตะไปไล่แม่งกว่าง้าแม่นาเราไม่ทอดออูล่ะอย่าบ่าทอดมาเลยกว่างาบาไปลุตุสิมาอลุลงนี่แหละซะเม้นติซုံเม้นเม้นสินซาเกษากว่างาโลมาลุไปลุไม่อยากอูกว่างาบัตติอูเม้นโกเกลุเทนเนี่ยไม่กลางเม้นน่ะงาเนี่ยตะမျိုးเทนนี่ฮะไม่มาหรอกกว่างาแลชินป่ะเว้ย तू อ่ะหยงเมยอมิมิบายองาบอมาเจซูเยอายชิซองามะเมบากวาอะจองเมนตวนกาบามะซุลุเปมาบาคองซงอะรอกวาเมนโนเนี่ยเมียนๆละทัดเต็นเลยกาวดิเกษาเปียวคว่นเราไม่เปียวเมียเราญิ่นเนี่ยล่ะเอ๊ะโตจ่ายังเป็นมันลุเนแม่อะไรซวยแล้วจี้ล้นน่ะกว่าหมู่เลนๆเปล่ามั้ยซวยมิ้นตัวฉิดแต่ฉิดกะเมียนตาบ่าเลยกว่าทําไมเปล่าเลยสักเพียงทําไมบ่าผิดตัวแม่อ่ะลีเน็ดตะหลอกกว่าปากกะมาไม่อามาอามาเนี่ยมาดีกว่ามินโนเนี่ยเมียเล็ดถ่ายไปแม่มาสัวเล็ดถ่ายไปตัวยายาเปียงเลยตัวราบาเป๋มาตัวเนี่ยตื่นออกมาบากว่าอะพี่ตะคู่ก็ถอดละมาบาพี่บาจริงๆบากว่า
မြတ်တို့ခွင့်ပြုချက်တောင်းနေရတာမဟုတ်အတိပြုလားတူကခွင့်မပြုဘူးဆိုရင်ရောကျွန်တော်ဆုံးဖြတ်ပြီးသွားပါမယ်မြတ်ကိုယ့်ရဲ့တတိကိုကိုဖောက်ဖြတ်နေရပဲမေတ္တာရမင်းနဲ့တပါမှစဉ်းစားပြီးတော့လားကျွန်တော်တို့အတွက်လုပ်ပေးတဲ့နာလုပ်ပေးပြီးသွားပါမယ်ပြီးတော့တို့အတွက်တကယ်စဉ်းစားပြရမှာကျွန်တော်မဟုတ်ပါဘူးမြေစုလိုက်ကိုလည်းပါပဲခမရောင်းနှစ်ယောက်ကတယောက်ကိုတယောက်ချစ်ကြတယ်ပါမင်းလည်းတို့ကိုချစ်တာပဲလေတို့နားလဲပါတယ်ခမရောင်းစကားဘာစကားလဲဗျာကျွန်တော်နှစ်ယောက်ကတငယ်ချင်းနဲ့တငယ်ချင်းဆိုတာခင်ယုံပဲခင်တာမချစ်ဘူးကွာအခုမင်းကတို့ကိုချစ်နေရတယ်အဲ့လေမင်းကမင်းကလေးတွေကိုမှမချစ်တတ်တာခင်ဗျားစကားကျွန်တော်တော်တော်စော်ကားလုံးသွားပြီ။ဗာလေမင်းကမန္နာပြောလို့အနာပေါ်တုတ်ကြပြီးနာရောလားဟမ်ကောင်းပြီလေကျွန်တော်ယောက်ျားဟုတ်ဟုတ်ခင်ဗျားတတ်သိပြရမှာพี่ตอบแล้วไม่มาตามนี่มาเอาแม่เนี่ยแหละโนญุ่นนี่ไม่มาเยอะสักกูไม่ไปหลงหน้าเลยหาแหละตุ๊บมาตายาเมนี่เจาะแค่เอาไปละติดขันแกล่ะเอ้าล่ะตุ๊สู้ฉิลุกะยุ่นน่ะตัดมีลุตุ๊ตุ๊เยสักกูอมันไปติฉิญญิลุตุ๊พูดาตองแกล่ะกูกูกูကောတည်ကြောင်ရရှိရမိမတောင်ပြနေကောကောပေါ့ပေါ့ခဲ့တာကြောင်မြာငါချင်းတေးခဲ့ရှော့တော့ခဲ့တယ်မဟုတ်လားတားလေကျွန်တော်မားသွားလို့လားမြာတက်တော့တယ်ဒီမှာကြောင်ပြီမယ်မြာလေစကလုံးနေပေါ့စင်ချင်မဲ့ဆိုတော့ရုံတက်တက်မေးတော့တဲအော်ရတဲ့ဟာရုံချီနာအောင်ရှိလို့ရှုံခဲ့တာမနိုင်ဝခင်မဆိုင်တော့ခင်ဗျားအကြောင်းတရားမသိခဲ့အောင်တို့လည်းအမှန်လည်းဝေခဲ့အောင်မယ်ဆိုရင်မင်းတော့တော်အထင်ကြီးခဲ့တာအကိုထိတ်တယ်ယောက်ျားတယောက်ဖြစ်နေတတ်မှတ်ခဲ့ရတာယာမင်းနဲ့စီပါအဲ့လိုအရင်ချင်းမျိုးတွေမရှိဘူးတို့တူတိုက်ပြောင်းညံ့တဲ့ယောက်ျားတယောက်မြင်နေတေးကြတဲ့ကိုကတော့ခင်ဗျားတော့သိတ်ချစ်ပါတယ်သိပါတယ်အဲ့ဒါကြောင့်ပဲသူ့ရဲ့အာနေချက်တို့ဖြေလျှော့ပြီးတော့လက်ခံခဲ့မေးမတယောက်ကသူ့ဘဝတက်လျှောက်လို့လက်တွေရမယ်လက်တွေဖို့ဘလို့ယောက်ျားမျိုးဖြစ်စေချင်လဲဆိုတော့မင်းသိတယ်မလဲသူ့လက်ထပ်ဖို့ညှင်းဆန်ခဲ့တာအဲ့ဒါလေးကြောင့်လားတူတူလက်ထပ်ပါပါမင်းချိနေတယ်ဗျာမြတ်ကံကောင်းပါလေ ကဘာလောကကြီးမှာကိုယ်ကိုသိချစ်တဲ့သူတရားနာမှာရှိနေတာ ကျွန်မကံကောင်းတာပဲပေါ့ ဒါမင်းရဲ့အတွေ့မင်းရဲ့ထင်ပါ တကယ်တော့အချစ်ဆိုတာကိုယ်လေးချစ်ဖို့မှာနားလေမင်းတယောက်ယောက်ကိုချစ်လာတယ်နိအဲ့ဒီညူတို့မျောလိမ့်ပါအဲ့ဒီနေရောက်ရင်
မင်းတို့မျက်နှာချင်းပြန်ဆိုင်ကြတာပေါ့ကျွန်တော်အချစ်တတ်ပါတယ်ချစ်နေရသူလည်းရှိပါတယ်ဝမ်းသာပါတယ်မင်းတို့ကုန်လဲယူပါတယ်ချစ်တယ်လေဘောင်ပတ်ခွင့်မရှိပါဘူးပြည့်စုံအောင်လို့ထပ်ပြီးပြောလိုက်ပါပေါင်းနေတူလိုက်လေချစ်ခွင့်မရဘူးဆိုတော့ချစ်နိုင်ကြပါစေလို့ဆုတောင်းပေးပါရဗျာကျွန်တော်တော့ရှင်ကျွန်တော်တာဝန်ကြီးပေါ်ကြိုးစားမှာပါခင်ဗျာသိရလေဒယ်ဒီကမိုးညိုလင်းဒီဇိုင်းအထွက်သွားတယ်ကတိတ်ကိုစိတ်မကောင်းဖြစ်နေတာရှင်းလို့လူတော့လူကောင်းမှာရှားတယ်လေကျွန်တော်အဲ့လိုဒီမပြည့်စုံသေးပါဘူးခင်ဗျာပြည့်စုံပါတယ်ရှင်းရလူတော့လူကောင်းတစ်ယောက်ပါဒယ်ဒီစင်ကာပူရောက်နေပြီမဲသူနဲ့မြဲနေဖုန်းပြောဖြစ်တယ်ဒယ်ဒီသားကိုမိုးညိုလင်းဒီဇိုင်းအောင်ပြန်ရောက်နေရတဲ့အရန်ဝမ်းသာသွားမှာကျမကလည်းကိုမိုးညိုလင်းလိုလူမျိုးနဲ့အငြင်းနဲ့မိတ်ဆက်ချစ်ချင်ပါတယ်တင်ကားပြောခြင်းရတ္တထလပြောခြင်းအိမ်တော်ပြုတသက်တာပြောခြင်းမိတ်ဆွေကောင်းရှာတယ်အဲ့ဒါစုမြတ်တွေတဲ့ဒီနိုင်ငံအမြဲတမ်းပြောနေကြစကားပါခင်ဗျာမအားလို့တောင်ဆောင်းမဲ့အောင်နေကွဟုတ်လားဒါဆိုမင်းတို့အင်္ဂလန်သွားကြတော့မှာအေးအဲ့ဒါကြည်လေးကမင်းကိုတွေးပြီးနှုတ်ဆက်ချင်လို့တဲ့ငါ့ကိုနှုတ်ဆက်ချင်တွေ့ရပါကွာငါလည်းငါကောင်မလေးနဲ့မင်းတို့မိတ်ဆက်ပေးရမယ်မင်းကောင်ပါလေခွေးကငါ့အောင်ကမင်းကြီးသားရတာမပြောဘူးဘယ်ဟာလဲဘယ်သူလဲငါတို့ဆန်ရတထေးသမီးပါကွာဆုမြတ်တယ်ဒါဆိုငါ့အောင်တထေးသမတ်ဖြစ်တော့မယ်ပေါ့မင်းကလည်းကွာတထေးသမတ်ဆိုတော့တထေးမှမဟုတ်တာမိုးညိုလင်းရမိုးညိုလင်းပါပဲကွာဘာမှပြောင်းလဲသွားမှာမဟုတ်တာပြောင်းလဲတာပေါ့မင်းခုအရင်လိုတယောက်တည်းမဟုတ်တော့ဘူးလေဒီမှာချစ်သူရှိနေပြီမင်းတို့ဘယ်တော့လက်ထပ်မှာလဲဘယ်တော့လက်ထပ်ပြီးမှာပဲလက်ထပ်မှာစီနီယာတိုင်းတော့မှာလှမှာပေါ့အော်ဒါဆိုရင်ငါချစ်လေးကိုပြောလိုက်တော့မယ်မင်းတို့မင်းမယ်လက်ထပ်ဖြစ်သွားအောင်ဒုနည်းအောင်အချိန်မစွဲဘဲနဲ့လက်ထပ်ဖို့လိုတယ်လို့ကဲမင်္ဂလာပဲကွာတော်စရာကြီးဟိုကဘာစီလန်တာခေါင်းကြီးပါလေစဉ့်ရတော့အတွက်ကျွန်တော်အញ្ញမ်းဝမ်းလာရတယ်လားကုံလဲကုံယူတယ်ရှင်မတကယ်ကိုပြန်ကောင်းတာနော်ကျွန်တော်ငွေချင်းရာအញ្ញမ်းကိုလို့သားပြီးတိတ်ကိုရေးချင်းရှိတဲ့သူပြစာတိကဲဆောင်းလေးရစီတာရင်းစလိုက်တဲ့တောင်းပါလေတာယာမင်းနိုင်ကဘုံညိုလေးနဲ့တစိတ်သေးတော်နဲ့ရှိသူကိုသိထားလို့ခေါ်ယူပါရဲ့စီတယ်ကျေးဇူးတင်ပါစီတယ်ဟောကိုယ်တို့ညာဇေတဲ့တော့မှန်းနဲ့ရှိတယ်လို့မျိုးစုမြတ်တယ်နဲ့ချလင်းနဲ့အဲ့လိုပဲဖြစ်နေရမှာနော်ဒါမှပြောပြကောင်းမှာပေါ့နော်ချလင်းဆက်ကူထဲမှာတော့လူတိုင်းလူတိုင်းဖြစ်ချင်တာဖြစ်ခွင့်ရှိပါတယ်ပေါ့ဟဲ့ပြမင်းစကားလေးပါလေပြောမှာပေါ့ဘာလို့ငြိမ်းရလဲဘာလဲစုမြတ်တယ်ကမင်းကိုစကားမပြောအောင်ငြိမ်းနေရမယ်လို့အမိန့်ထုတ်ထားလို့လားမဟုတ်ပါဘူးရှင်ကျမကဘူးကူမှလွှမ်းဖို့စူးစမ်းပါဘူးတော်လေအဲ့လိုပဲစိတ်ထမချင်တိုက်ပြီးရှောက်တော့တာ
ลูกจีเจ้ากูชื่อลูซ่าไอ้ลูกเว้ยตัวถ่ายไปเนาะงาบ่บ่กูอ่ะดิก็อ่อนแม่นแน่ပြောနေတာဒါအရင်တော့လည်းမดูတော့ဘူးညုံစိညုံစိနဲ့အဲရှင်းရွယ်တယ်ဒါမှလည်းချစ်သူတွေဖြစ်နေတာကိုယ်မပြောတာပဲကြည့်လေကိုကအဲ့ဒါကိုတင်းနေရငါမေးတော့အသေးသေးပါလေကွာအဲ့ဒါကြောင့်မို့လဲကိုတို့စုံရိတ်ခဲ့ကြတယ်ကျွန်တော်ကတကယ်အောင်းပြီလေရုပ်ရှင်တွေဝတ္ထုတွေတည်းကအတိုင်းတကယ်ချင်း ရုပ်ရှင်တွေဝတ္ထုတွေတည်းကအတိုင်းတကယ်ချင်းနှစ်ယောက်နှစ်တွဲအရမ်းကိုပြည့်စုံနေပြရုပ်ရှင်တွေဝတ္ထုတွေဆိုတာစိတ်ကိုယ်ရင်စံနှုန်းတွေပါတကယ်ထုတ်ကတိမဟုတ်တာတကယ်ဖြစ်ဖြစ်ကောင်းတာဒါပဲစိတ်ကိုယ်ရင်စံနှုန်းတွေချက်ဘူးပြောစံချက်ဆိုတာတကယ်ကိုမသိဘူးချစ်တဲ့အကြောင်းပြောနေတာကွာ เมียเว้ยโทรไปมาป่ะเดี๋ยวเลยสักทีเต็มมาเลยเป็นน่ะโหชื่อเนี่ยกูก็ชื่อได้จังเปล่านะฮะล่ะฮะล่ะชื่อเลยอะลูอะมาถ่ายเนาะโอเคโอเคกูๆๆๆๆเมียอย่างเปล่านะเมียเปล่าเลยอะรู้ได้ป่ะน่ะจินตนาการอ่ะเปล่าเมียเฮา เวนาน้องนี่จ้ะสะสมเนี่ยอ่ะอายุฤทธิ์เสียชันมาไอ้กระบายนี้ย้ายเลยบอกว่าล่ะฮอดว่ะอะสมเนี่ยง่าอายุหลุบอยู่อ่ะบ่จะเลยง่าอายุเลยอัจฉิสระอายุตะฉันน่ะดิค่ะเต็จฉิเลยอายุเลยเนี่ยเต็จฉิ ไม่เปล่าอ่ะตอดอ่ะจิเล่หมอนี่จิเล่อย่างจิตอย่างอยู่อ่ะอยู่ออกมานี่อิจิยูมาอิจิยูอิจิยูเฮ้เอ้ต้องเลยว่ะเช็ดๆๆมาเช็ดๆๆเอ้เช็ด ทีนี้เราเนี่ยเนี่ยละแทบจะตัวแล้วจริงๆเลยเนี่ยได้กิษาเนาะใช่มั้ยทีนี้ไม่ใช่หรอกเดี๋ยวป่ะอาจจะจะป่ะอะคือโหลกูนี่เตยสุเมตตะเจซุเมตตะอย่าบาดเลยโทรตักก็ไม่สวยติโตล่ะเก้โทรตักไม่เจดีสวยกูตาละเลยคือเราสุโตจะกันเหี่ยวนี่ละอ๋อซอรี่ บา เจซุนยายจ้ะนะเนี่ยๆเจใส่ชาเนี่ยไปซะนิเมอารมณ์ไอ้จังๆบูงายันะลงนากูงาเลยสะเทคําเมอมงไน